ဒီနေ့သာသနာတော်နှစ်2564ခုကောဇာနှစ်1382ခုရာသူလာဇန်4ရက်2022ခုတလပိုင်း16ရက်စနေနေ့ညချမ်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမောင်ရက်ကွက်တစ္ဆာရွှေစီကျောင်းတိုက်တွင်မှာဓမ္မဒါနအလှရှင်များနဲ့တကွလိုင်းမော်နေတရားဒေသနာများကိုနာယူကြည်ညိုနေကြတဲ့တရားမပေါင်းသူတော်ကောင်းတို့အတွက်ဘုဖွန်တို့စနေတနင်္ဂနွေဥပုံနေ့ညစဉ်၈နာရီချိန်မှာပြုလုပ်နေကြဓမ္မဒါနဓမ္မပူဇာတရားဒေသနာများဟောကြားခြင်းတရားဒေသနာများနာယူမှတ်သားကြခြင်းမြင့်မြတ်တဲ့ကုသိုလ်ကောင်းမှုကြိုးပမ်းအားထုတ်ကြတဲ့အခါကာလမှာဒီနေ့ညဓမ္မဒါနအလှရှင်များဖြစ်ကြတဲ့နှစ်ဖက်မိဘများဖြစ်သောဥချစ်သေးတော်အမှုစိဥအောင်ဝင်းတော်ပုရောဟာအမှုထပ်ပြီးတော့ကိုဝင်းမြင့်မဇ္ဇာဇာမိသားစု USA တဲ့နောက်ပြီးတော့ကျေးဇူးရှင်ဖခင်ကြီးဦးလတ်အိုးကွယ်လွန်ခြင်း22နှစ်ပြည့်ရာရည်စူးပြီးတော့သာသမီမြေမြစ်တစုလှိုင်မြို့နယ်ရန်ကုန်မြို့တဲ့နောက်ပြီးတော့မတ်မိုးမိုးကြီးမွေးနေ့အလှရန်ကုန်မြို့တဲ့နောက်ပြီးတော့ဒီနေ့မှဘုန်းဘုန်းတို့လှူထားကြတဲ့မတ်မိုးစံနဲ့အသေးခွဲစိတ်အထူးကိုဆရာဝန်မကြီးဒေါက်တာပပစင်ကာပူဇန်နဝါရီလမှာကြာရောက်တဲ့မွေးနေ့အလှတဲ့အဲ့ဒါဘုန်းဘုန်းတို့ဒီမေသားစုတို့ရဲ့ဓမ္မပူဇာကိုအနုမောဒနာဖြစ်စေဖို့ဖတ်ကြားပြပါမယ်เนาะအဲ့တော့ဘုန်းဘုန်းတို့ဒီကနေ့ညနာယူကြည်ညိုကြရမယ်တရားဒေသနာကမင်္ဂလာတရားတော်အပိုင်း7ပေါ့เนาะမာတာပိတုဥပဋ္ဌာနာပုဒ္ဒဒါရတသင်္ဃဟောအနာကုလာစကမ္မန္တာဧတံမင်္ဂလာမုဒ္ဓမံဒီရောက်သွားပြီเนาะဒီကနေ့ညအနာကုလစကမ္မန္တာအနာကုလဆိုတာမရှုပ်ထွေးခြင်းလို့အဓိပ္ပာယ်ရတယ်ကမ္မန္တာဆိုတာအမှုကိစ္စအလုပ်ကိစ္စတွေကိုမရှုပ်ထွေးအောင်လုပ်တဲ့ခြင်းဟာမင်္ဂလာတဲ့အာကုလဆိုတာရှုပ်ထွေးတာအဲ့တော့ရိုးရိုးလေးဒီမင်္ဂလာကိုဘယ်လိုနားလည်ရမှာလဲဆိုတော့မရှုပ်အောင်နေတတ်တာမင်္ဂလာလို့ရှုပ်တယ်ဆိုတဲ့စကားလုံးကအတိဘယ်ဖွင့်ရမယ်ဆိုရင် तू ကအလွန်ကြည်ပြန့်ရှုပ်တာရှုပ်လိုက်တာပြောနေကြတယ်ဘလို့နေရာမျိုးမှာရှုပ်တယ်လို့ပြောကြတော့ရှုပ်တယ်လို့ပြောတဲ့နေရာတွေအများကြီးရှိတယ်နော်တော်ဒီကနေ့ညတရားကနည်းနည်းလေးခွဲခြင်းဝေဖန်ပြီးတော့ပြောရမယ်အနေထားမှာရှိဟုတ်လားတဖြည်းဖြည်းနဲ့ဘုန်းဘုန်းတို့မင်္ဂလာတရားကဟိုလိုက်နာကျင်သုံးတဲ့ပုဂ္ဂိုလ်ရဲ့အရွယ်ရလည်းနည်းနည်းကြီးလာပြီလို့ဆိုကြပါစို့အတေဝနာစဘာလနာပန္တိတာနိစတေဝနာပူဇာစပူဇာနေရနဲ့ဣတမင်္ဂလမုဒ္ဓမံပြန်ပြီးတော့နှလုံးသွင်းကြည့်လူငယ်လေးဘဝကလေးလေးဘဝကောင်းတဲ့လူနဲ့တွေ့မိဖို့အရေးကြီးတယ်မကောင်းတဲ့လူနဲ့မတွေ့မိဖို့အရေးကြီးတယ်ဘာကတန်ဖိုးရှိတယ်ဘာကတန်ဖိုးမရှိဘူးဆိုတာလောက်ကိုအခြေခံကြကြခွဲခြားနားလည်ပြီးတော့တန်ဖိုးရှိတဲ့အရာတွေကိုမျက်နှိုးတက်တက်ပူဇော်တက်တက်အလေးအမြတ်ထားတတ်တဲ့စိတ်ကလေးရှိဖို့လေအရေးကြီးတယ်ဟုတ်လားအဲ့ဒါပြီးတော့ပါလာတော့ပတိရူပဒေတာဝါသောစာပုပ္ပိစကတပုံညတာအတ္တတမ္မာပဏိတိစာဧတံမင်္ဂလမုဒ္ဓမာလူတယောက်ကြီးပွားဖို့ချမ်းသာဖို့ဆိုရင်မင်္ဂလာဆိုတာကြီးပွားခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းပြည့်စုံခြင်းရဲ့အကြောင်းလို့ဆိုတာကိုလူတယောက်ကြီးပွားဖို့ချမ်းသာဖို့ဆိုလို့ရှိရင်ကြီးပွားနိုင်တဲ့ချမ်းသာနိုင်တဲ့အရတ္တေတာမှာနေမိဖို့လေအလွန်ရည်ကြည်တယ်။ပတိရူပဒေတာဝါဒဟုတ်လား။ပြီးတော့ပါတော့ရှိကုသိုလ်ကောင်းမှုအထူးလဲပါလာဖို့အရေးကြီးတယ်။အခုဘုန်းဘုန်းတို့ဖြစ်နေတဲ့အနေအထားတွေကဒီဘဝဖြစ်နေတဲ့အခြေအနေရရဟာအတိတ်ဘဝအတိတ်ကာလကနော်ကိုပြုတ်မှုခဲ့တဲ့ကိုထားခဲ့တဲ့စေတနာကိုလုတ်ခဲ့တဲ့အလုတ်တွေနဲ့တန်တဲ့အကျိုးရလက်တွေကိုဟုတ်လားဒါကြောင့်မင်္ဂလာရှိဖို့ဆိုလို့ရှိရင်ပုပ္ပိစကရပုံညတာလည်းပဲပါဖို့အရေးကြီးတယ်ပြီးတော့ပါတော့အတ္တတမ္မာပဏိရိစာတဲ့
နော်အလွန်ရေးကြီးတဲ့မင်္ဂလာတရားကိုကိုကိုကောင်းအောင်ထားနိုင်ဖို့လိုတယ်ကိုကိုကိုဆိုတဲ့နေရာမှာအဓိကကကိုယ့်စိတ်ကိုကောင်းကောင်းထားရမယ်စိတ်ကောင်းလေးထားရမယ်ဟောအဲ့ဒါတဆင့်တက်လာပြီနောက်ဘယ်ကထားရောက်သွားတော့ဘာဟုသစ္စင်္စသိပ္ပင်္စဝိနယောစသုတိခိတောသူဘာတိတာစယာဝါစဧတံမင်္ဂလမုဒ္ဓမံဘာဟုသစ္စင်္စသိပ္ပင်္စအတိပညာတွေအတက်ပညာတွေဝိဇ္ဇာပညာရက်တွေသိပ္ပံပညာရက်တွေဒါတွေကိုတက်ကြွရမယ်နားလည်ရမယ်သိရမယ်မြင်ရမယ်နောက်ဆုံးနိဗ္ဗာန်ချမ်းသာကိုဘလို့ရအောင်အားထုတ်ရတယ်ဆိုတဲ့နိလန်းတွေကစသိရမယ်ဟုတ်လားဘာဟုသစ္စင်္စသိပ္ပင်္စဝိနယောစသုတိခိတောလူလောကမှာလူအဖွဲ့အစည်းထဲမှာနေနေကြတဲ့လူတွေဟာလူအဖွဲ့အစည်းနဲ့မဆန့်ကျင်တဲ့လူအဖွဲ့အစည်းတွေမထိခိုက်နိုင်တဲ့ဝီနီစည်းကမ်းဥပဒေကိုနားလည်ပြီးတော့လိုက်နာရမယ်။နောက်သင်ယူပြီးတော့လေ့ကျင့်နိုင်ရမယ်။ကျင့်သုံးနိုင်ရမယ်။ဒါမှမင်္ဂလာရှိမယ်နော်။ပြီးတော့ဗါတဲ့တုံး။သူဘာတိတာစယာဝါစာအလွန်ရေးပါတဲ့မင်္ဂလာပဲသူလဲ။နော်အကျိုးရှိတဲ့မှန်ကန်တဲ့ကောင်းမွန်တဲ့ရင်ကြီးတဲ့ခြူသားတဲ့စကားများမင်္ဂလာရှိတယ်။အဲ့ဒီကနေဘုန်းဘုန်းတို့တဆင့်တက်လာလိုက်တာဒီကနေ့မာတာပိတုဥပဒ္ဒါနံပုတ္တဒါရတသင်္ကဟောအနာကုလာစကမ္မန္တာဣတမင်္ဂလမုဒ္ဓမ။နမိခင်ဖခင်ကျေးဇူးရှင်တို့ကိုပြုစုလှုပ်ကျွေးခြင်း။သာသမီတွေဇနီးမယားတွေကိုပြုစုလှုပ်ကျွေးခြင်း။အဲ့ဒါပြီးတော့ခုပါတော့မရှုပ်ထွေးအောင်နေတတ်တာမင်္ဂလာ။ဒီမင်္ဂလာဒီမင်္ဂလာတရားလည်းအလွန်ပြောစရာကောင်းနော်အာကုလဆိုတာရှုပ်ထွေးတာအနာကုလဆိုတာမရှုပ်ထွေးတာကမ္မန္တဆိုတာအမှုကိစ္စမရှုပ်အောင်လုပ်တဲ့ရမယ်မရှုပ်အောင်ပြောတဲ့ရမယ်မရှုပ်အောင်တွေးတဲ့ရမယ်ရှုပ်အောင်မလုပ်ရဘူးရှုပ်အောင်မပြောရဘူးရှုပ်အောင်မတွေးရဘူးကိုယ့်ရဲ့ကာယကံဝစီကံမနောကံကံသုံးပါးဟာနော်လုပ်ပြီးတဲ့နောက်ပြောပြီးတဲ့နောက်တွေးပြီးတဲ့နောက်မှာအရှုပ်တွေကျန်မနေစေရဘူးအဲ့ဒါမရှုပ်အောင်ကဘယ်လိုလုပ်ရမှာတော့အကြံမြင်လေးဖုံဖုံစဉ်းစားကြည့်တယ်မရှုပ်အောင်ကလှုပ်တဲ့နာကိုလှုပ်ဖို့နဲ့မလှုပ်တဲ့နာကိုမလှုပ်ဖို့ပဲဒါအနှစ်ချုပ်ပြီးတော့ပြောလိုက်တာเนาะဟုတ်တယ်တော့လှုပ်တဲ့နာကိုလှုပ်ဖို့နဲ့မလှုပ်တဲ့နာကိုမလှုပ်ဖို့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်မှမရှုပ်မှလှုပ်တဲ့လှုပ်ထိုက်တာကိုမလှုပ်ဘူးဆိုရင်လည်းရှုပ်ဦးမှာပဲသူ့တာဝန်မကြည့်ဘူးဆိုရင်သူလှုပ်ရမယ့်တာဝန်သူကသူမလှုပ်တာကိုအစသူ့အတွက်ရောသူများအတွက်ရောအကုန်လုံးကိုရှုပ်ထွေးမှုတွေကိုဖြစ်စေတယ်။ကိုတာဝန်ကိုမလှုပ်ဘူးဆိုရင်အဲ့ဒါရှင်းရတော့မှာလေ။ဟုတ်လား။လှုပ်တဲ့နာကိုမလှုပ်တာဟာလည်းပဲရှုပ်ထွေးမှုကိုဖြစ်စေတယ်လို့မလှုပ်တဲ့နာကိုလှုပ်တာဟာလည်းရှုပ်ထွေးမှုကိုဖြစ်စေတာပဲ။သူကဘိုးတောင်ဖြစ်စေသေးတယ်။များသောအားဖြင့်ရှုပ်နေကြတာတွေကမလှုပ်တဲ့နာတွေရှောက်လို့လို့အရှုပ်တွေကျန်နေရတာ။ဟုတ်တယ်မို့လား။အဲ့လိုပဲပြောတဲ့နာကိုပြောဖို့လိုတယ်မပြောတဲ့နာကိုမပြောဖို့လိုတယ်ပြောတဲ့နာကိုမပြောဘူးဆိုရင်လည်းရှုပ်ဦးမှာပဲတချို့မြုံစီကြီးနဲ့ဟုတ်လားဒါပြောရမှန်းသိရတဲ့နဲ့မပြောဘူး तू မပြောလိုက်လို့အကုန်ရှုပ်ကုန်တာဟာမင်းအဲ့တော့ပြောပါလားဘာလို့မပြောတာတော့ဟာ तू ပြောတဲ့ပြောလိုက်တာကိုမပြောလိုက်တဲ့အတွက်ကြောင့်ရှုပ်ကုန်တာတွေရှိတယ်အဲ့ဒါလိုပဲဖမုံတို့ပြောတဲ့ပြောလိုက်တာကိုမပြောလို့ရှုပ်တယ်လို့မပြောတဲ့မပြောလိုက်တာတွေကိုပြောလို့ရှုပ်သွားတာတွေဟာသူကလက်ပိုးများတာပဲလေပဲနေမှာပါဟုတ်လားပြောတဲ့နာမပြောလို့ရှုပ်တာရှိရလို့မပြောတဲ့နာပြောလိုက်လို့ရှုပ်သွားတာလည်းရှိတယ်။နောက်စကားတခွန်းအထွတ်မှားလို့အပြောမှားလို့ဟာရှင်းလို့ကိုမပြီးနိုင်တော့ဘူးရှုပ်လိုက်တာရှုပ်လိုက်တာလူလောကကြီးမှာမပြောတဲ့နာကိုပြောရနေလို့ရှုပ်သွားတာလေဟုတ်လားရှုပ်ဆိုရှင်းလို့ကိုမပြီးဘူးတရားယုံတက်ရှင်းဟာမပြီးဘူးတစ်နှစ်နဲ့မပြီးနှစ်နှစ်နဲ့မပြီးအရှုပ်တွေအရှုပ်တွေဟုတ်လားဘာလို့ဖုံဖုံတို့တိတိကျကျနာမည်တက်ပြဖို့ခက်ခဲပါလေ။ဘုံဆိုအလွန်ကြည်ပြန့်တဲ့အကြောင်းအရာကြီးဖြစ်နေလို့။ဘလို့လှုပ်တရရှုပ်တယ်ဘလို့အပြောတရရှုပ်တယ်လို့ဟာခဏန်းထိုးပြီးတော့ပြဖို့မလွယ်ဘူး။ဟုတ်လားကိုယ့်အကွန်ဒါညံနဲ့စီစေးရမယ်။အဲ့ဒါလိုပဲဘုံတို့အတွေးတွေမတွေးသင့်တဲ့အတွေးတွေရှိတယ်တွေးသင့်တဲ့အတွေးရှိတယ်။တွေးသင့်တဲ့အတွေးကိုမတွေးဘူးမတွေးသင့်တဲ့အတွေးကိုတွေးမယ်ဆိုရင် तू လည်းပဲရှုပ်ဖို့အတွက်အဲ့ဒါမျိုးစေ့ချတော့လား။သူကသူတွေးနေုံလောက်နဲ့ဘာမှအရေးမကြီးဘူးလို့သွားမထင်နဲ့။သောတော်တော်ကပြောတဲ့အပြောတို့အလုတ်တို့ဆိုတာကအဲ့ဒီအတွေးပေါ်အခြေခံတာအတွေးရဆရာကြီးပဲရှုပ်တာတွေတွေးနေတဲ့လူကလှုပ်တော့မှရှုပ်တာတွေပြောတော့မှရှုပ်တာတွေသူ့စိတ်ထဲကွာစမရှင်းဘူးလေဟုတ်လားစဉ်းစားကြည့်နော်ဒါကြောင့်အနာကုလာစကမ္မန္တာဒီမင်္ဂလာတရားပြောရတာအလွန်ကြည်ပြတ်နေလို့ဘုံဘုံထင်တယ်
ငယ်ငယ်တုန်းကတော့ပြောရရင်ကောင်းကောင်းကိုနားမလည်ဘူးဟုတ်လားနော်အနာကုလာစကမ္မန္တာနော်မရှုပ်ထွေးအောင်နေတတ်တာမင်္ဂလာအဲ့တော့ရှုပ်ထွေးတယ်ဆိုတာဘာတော့မလုံတဲ့နာတွေကိုလုံမိခြင်းလုံတဲ့နာကိုမလုံလိုက်မိခြင်းမပြောတဲ့နာကိုပြောမိခြင်းပြောတဲ့နာကိုမပြောလိုက်မိခြင်းနော်မတွေးတဲ့နာကိုတွေးမိခြင်းတွေးတဲ့နာကိုမတွေးမိခြင်းဒါတွေဟာဘာတော့ရှုပ်ထွေးခြင်းရဲ့အကြောင်းတွေပေါ့နော်အဲ့ဒါလိုမျိုးရှုပ်အောင်ဘုံဘုံတို့လုံမယ်ပြောမယ်တွေးမယ်ဆိုရင်တော့ဒါအမင်္ဂလာဖြစ်သွားပြီကြည်ပွားခြင်းချမ်းသာခြင်းပြည့်စုံခြင်းရဲ့အကြောင်းတရားပျက်စီးသွားပြီမကြည်ပွားတော့ဘူးဆုတ်ယုတ်တော့မယ်မချမ်းသာတော့ဘူးဆင်းရဲတော့မယ်မပြည့်စုံတော့ဘူးချွတ်တဲ့တော့မယ်ဟုတ်လားဘာလို့ဆိုမင်္ဂလာပြက်သွားနော်ဒါကြောင့်ဘုန်းဘုန်းတို့မရှုပ်ထွေးအောင်နေတတ်ဖို့အလွန်မှအရေးကြီးတယ်ကိုအခုလုံနေတဲ့လုံရက်တွေကိုအခုပြောနေတဲ့ပြောနေတဲ့နော်အပြောတွေကိုရဲ့ပစ္စုပ္ပန်ဟာကိုရဲ့အနာဂတ်ကိုရှုပ်ထွေးမှုကိုချမ်းမထားစေသင့်ဘူးကိုရဲ့ပစ္စုပ္ပန်တိုင်းပစ္စုပ္ပန်တိုင်းဟာကိုအနာဂတ်အတွက်ရှုပ်ထွေးတာတွေကိုချမ်းသာနေကိုပဲရှင်းရမှာအဲ့ဒီအနာဂတ်ကတချင်းပြစ္ဆုတ်ပံဖြစ်လာပြီဆိုဟာအဲ့ဒါဒုက္ခရောက်တော့တာဟုတ်လားဒါကြောင့်မလို့ဘုဖုံတို့မရှုပ်ထွေးအောင်နေရမေးရှုပ်ထွေးတယ်ဆိုတာဘာတော့ဒါပြန်ပြောတာနော်ပြန်မှတ်မိအောင်မှတ်အနှစ်ချုပ်ပြောရရင်မလုံတဲ့နာကိုလုံတာနဲ့လုံတဲ့နာကိုမလုံတာအပြောကိုလည်းအလုံထဲထဲအတွေးကိုလည်းအလုံထဲထဲဟုတ်လားလုံတဲ့နာကိုမလုံဘူးမလုံတဲ့နာကိုလုံပြီအဲ့ဒါရှုပ်တော့မေးဒါကိုနားလည်ရမယ်နော်အဲ့ဘုန်းတို့စာထဲမှာဒီမရှုပ်ထွေးကြောင်းတရား၅ပါးဆိုပြီးတော့ဒီမင်္ဂလာသုတ်တံကိုဖွင့်ဆိုတဲ့နော်အဖွင့်ကျမ်းစာတွေထဲမှာရေးပြထားတယ်အဲ့ဒါကိုနော်ပေကြီးနေတရားရေးတော်မူတဲ့တပည့်ခင်ဆိုတော်ဘုရားကြီးကဆောင်းပုတ်ကလေးစီပြီးတော့ပြောတယ်ရှုပ်ထွေးစေတဲ့အကြောင်းတရားတွေကိုဖယ်ရှားဖို့အတွက်မရှုပ်ထွေးအောင်နေတဲ့ရမေးမရှုပ်ထွေးအောင်ဘယ်လိုနေရမလို့တဲ့သူက၅မျိုးပြထားတယ်ဒါကလူလက်ပိုင်းအတွက်လူငယ်ပိုင်းအတွက်เนาะဟိုလောကီပြောရရင်တော့လောကီကိစ္စတွေနဲ့အလွန်မှပတ်သက်တယ်ပေါ့ဆိုရရဘယ်လိုလေးရေးပြထားတော့ချိန်ခါတိလင့်တင့်အောင်ပြုခြင်းမပြင်းမရီလုံးလာရှိလျက်မပြည့်စည်စေအလုပ်တွေရှုပ်ပွေမရှိရအချိန်ခါကိုသိရမယ်လှုပ်တဲ့အချိန်မှာလှုပ်လိုက်ရမယ်နောက်မကြသေးနဲ့အချိန်မစွဲနဲ့အချိန်ကိုသိရမယ်ဟာအချိန်မကြသေးဘဲနဲ့လောပြီးတော့ဇောကပ်ပြီးတော့တချို့ကလည်းပြာရခတ်ပြီးတော့ကြိုကြိုပြီးတော့လှုပ်တာလည်းရှိသေးတယ်အဲ့ဒါကလည်းတစ်ခါလေအဆင်မပြေဘူးအတကွတ်တိဝင်အောင်အချိန်ကိုကြည့်တဲ့ရမယ်ဘယ်အချိန်မှဘလို့လေးလှုပ်ရမယ်ဘယ်အချိန်ကတော့မလှုပ်သင့်ဘူးအချိန်ကသိရမယ်များသောအားဖြင့်တော့အချိန်ဆွဲတဲ့အတွက်ကြောင့်လုပ်ငန်းတွေမပြီးမပြတ်ဖြစ်ပြီးတော့ဟာမနေ့ကလှုပ်ရမယ့်လုပ်ကိုနေ့လယ်မှလှုပ်တော့ညနေကျတော့အလုပ်တွေကပုံကုန်ရောအလုပ်တွေကပုံတဲ့အခါကျတော့မြန်မြန်လှုပ်တဲ့တော့အလုပ်တွေကလည်းမသေးမသက်မသက်မရမပြီးမပြင်းနေဖြစ်ကုန်ရောရှုပ်ကုန်ပြီအဲ့ဒီမှာဒါမှမဟုတ်အချိန်ခါကိုသိပြီးတော့အလုပ်လုပ်ရမေးတဲ့အလုပ်မရှုပ်အောင်ဟာအလုပ်အလွန်ရှုပ်တာပဲဆိုတော့အချိန်မတိဘဲနဲ့လှုပ်လိုက်တဲ့အတွက်ကြောင့်အလုပ်တွေရှုပ်ကုန်တာရှိတယ်နော်အဲ့ဒါလိုပဲတဲ့တင့်အောင်ပြုခြင်းတဲ့တင့်တင့်လျောက်ပတ်လျောကန်အောင်ပြုတ်တဲ့ရမယ်ပြောတဲ့ရမယ်တွေးတဲ့ရမယ်မတင့်တင့်တာတွေမလျောက်ပတ်တာတွေမတင့်တော်တာတွေကိုပြုတ်တာတွေပြောတာတွေတွေးတာတွေကိုမလုပ်ရဘူးမတင့်တော်တာတွေကိုလှုပ်လိုက်လို့ရှုပ်သွားတာတွေအများကြီးရှိတယ်။ဟုတ်လား။ချိန်ခါတိလင့်တင့်အောင်ပြုခြင်းနဲ့ပြီးတော့ဗါတော့မပြင်းမရည်တယ်။ပြင်းရင်လည်းရှုပ်အောင်မှာပဲ။အဲ့ဒီပြင်းလို့ရှုပ်တာတွေကတအားကိုများတယ်။ပြင်းရည်နေတာအလုပ်ကိုကြောက်ပြီးတော့ဘာလို့မှမလုပ်ချင်ဘူး။ပြင်းရည်နေတယ်။ပြင်းရည်နေတော့ဘာမှအလုပ်မလုပ်တဲ့အခါကျတော့ကောင်းကျိုးချမ်းသာဘာမှထွက်မလာဘူးလေ။ထွက်မလာတော့လှုပ်တာမလှုပ်ချင်တာကောင်းကျိုးချမ်းသာကြတော့လည်းရကျင်သေးတယ်အကျိုးရလက်ကြတော့လည်းပဲရကျင်သေးတယ်အဲ့ဒီမှာမတော်မတရားတွေလှုပ်ဟာအမျိုးမျိုးရှုပ်ကုန်တယ်ပြင်းချင်းရဲ့နောက်ဆက်တွဲဟာအရှုပ်တွေပဲတရားမလို့မပြင်းနဲ့တဲ့အလုပ်လုပ်ရမယ်မပြင်းမရည်လုံးလာရှိလျက်တဲ့ဟောစရုထအင်္ဂါကိုလုံးလာရှိလျက်လို့ထက်ထက်တယ်စောစောမပြင်းတာနဲ့လုံးလာရှိတာနဲ့အတူတူပဲမဟုတ်လားဆိုတော့မတူဘူးတဲ့ပြင်းတဲ့လူကအကုန်းကိုပြင်းတာအခုဒီမှာလုံးလာရှိရမယ်ဆိုတာကသူကဘာလို့ပြောတော့ဆိုတော့ဟိုသူပြင်းတာတော့မဟုတ်ဒါပေမဲ့အကျိုးရှိတဲ့ကိုလို့ရမယ့်အလုပ်ကိုတိတိယောက်ယောက်ဆွဆွမြင်းမြင်းနော်ခိုင်ခိုင်မာမာမလုံးနိုင်တာလုံလဝရိယဇွဲမရှိတဲ့သဘောပေါ့ပြင်းတဲ့လူကတော့ तू ကဒါရက်ပိုဆိုးတယ် तू ကအကုန်ပြင်းတာ तू ကဘာမှကို तू ကသုံးစားလို့မရဘူးပေါ့နော်ဒီလူတွေကတော့အဲ့ဒါသူတို့ဘဝအရှုပ်တွေကြီးသူတို့နဲ့နှိစက်တဲ့လူတွေကသူတို့အရှုပ်လိုက်ရှင်းနေရမှာဟုတ်လားမပြင်းမရည်လုံးလာရှိလျက်မပြင်းုံနဲ့မကဘူးဘာမှရှိရမှာတော့လုံးလာရှိရမယ်အဲ့လုံးလာရှိရမယ်ဆိုတာထဲမှာ तू က
ကောင်းကျိုးချမ်းသာကိုရအောင်ဘလို့လုံးဝမလဲဆိုတဲ့နီလန်းကိုတိတဲ့ပညာလဲပါတယ်တဲ့အလုတ်လုတ်တဲ့ယုံနေဟိုအလုတ်လုတ်ချင်စိတ်ရှိယုံနေမဟုတ်ဘူးအလုတ်ကိုလည်းလုတ်တဲ့ရမယ်သမင်းချက်တာပဲဖြစ်ဖြစ်ရုပ်စွာအဆုံးပေါ့နော်နောက်ဆုံးတရားအထုတ်တာပဲဖြစ်ဖြစ်အဆင်အမြင်ဆုံးပေါ့နော်အထုတ်ချင်စိတ်ရှိသလိုနီလန်းတကြလည်းအထုတ်တဲ့ရမယ်သမင်းချက်ချင်စိတ်ရှိသလိုစားကောင်းအောင်လည်းချက်တဲ့ရမယ်လုံးလာတော့အဲ့လောက်တော့နေကျဲသွားဒီမှကြတော့နော်ချင်းခါတိလင်တင့်အောင်ပြူခြင်းမပြင်းမရှိလုံးလရှိလျက်ငါးခုမြောက်ကမပြည့်စည်သေးတဲ့စီးပွားဥစ္စာတွေကိုမပြည့်စည်စေနဲ့အလုပ်တွေကိုမပြည့်စည်စေနဲ့တဲ့ကောင်းမွန်တဲ့အလုပ်တွေကိုမပြည့်စည်သွားစေနဲ့ဟုတ်လားအဲ့တော့ပြည့်စည်တယ်ဆိုတာကျတော့ तू ကစီးပွားကြီးပြည့်သွားတာဥစ္စာပစ္စည်းပြည့်သွားတာလည်းပဲပြည့်စည်ခြင်းတစ်မျိုးပဲအလုပ်ပြည့်ခြင်းအကြောင်းတစ်မျိုးပဲတဲ့ဘာမှမဆိုတချို့အလုပ်တွေကအဲ့ဆန်ထဲမှာလုပ်လို့ရတာဥစ္စာပစ္စည်းထဲမှာလုပ်လို့ရတာဥစ္စာပစ္စည်းမရှိလို့ရှိရင်တချို့လုပ်တယ်ကလုပ်လို့မရဘူး။ဒါမှမဟုတ်ဒီစီးပွားရေးကိုဥစ္စာပစ္စည်းကိုပျက်စီးစေတဲ့အနေအထားလည်းပဲအလုပ်ပျက်စီးခြင်းရဲ့အကြောင်းတွေကိုထည့်ရတယ်တဲ့။နားလည်မလားမသိဘူး။ဒါတပြေကဆရာတော်ကြီးကတိတိကျကျလေးရှင်းပြထားလို့ဘုမုံကလည်းပြောတတ်တာ။ဟောကိုညာနဲ့ကိုဆိုတော့မပြောတတ်ပါဘူး။ဟုတ်လား။အဲ့တော့ဒါရှုပ်ထွေးကြောင်းတရား၅ပါးကိုရှောင်ထားတာမရှုပ်ထွေးကြောင်းတရား၅ပါးပေါ့နော်။ချိန်ခါတိလင့်တဲ့အောင်ပြုခြင်းမပြင်းမရှိလုံးလရှိလျက်မပျက်စီးစေတဲ့။နော်အချိန်အခါကိုသိရမယ်။နော်ဆန္ဒတွေစောပြီးတော့ကြိုးပြီးတော့ဟာတခါတည်းနော်လုံးလတွေလွန်ခဲ့ပြီးတော့တချို့ကကြတော့လည်းပဲဒါလွဲကုန်တာလည်းရှိ။များစုကတော့အချိန်ဆွဲပြီးတော့နောက်ကျပြီးတော့လွဲတာများတယ်။ဟုတ်လား။နောက်တင်းတင်းလျောက်ပတ်အောင်လုပ်တရမယ်မပြင်းမရှိလုံးရမယ်လုံးလရှိရမယ်မပျက်စီးစေနဲ့အလုပ်တွေကိုမပျက်စီးစေနဲ့အလုပ်ပျက်စီးအောင်နော်ကိုယ့်ရဲ့ဆက်ဆံရေးတွေညံ့သွားလို့တချို့အလုပ်ပျက်စီးတာရှိတယ်။မျိုးမျိုးပါပဲဒါတွေကပြောเสียတာတွေကအလုံးကိုကျေပြတ်မှာဟုတ်လားအဲ့တော့ဒီနေရာမှာဘုန်းဘုန်းတို့ချိန်ခါတိလင်တင့်အောင်ပြုပြင်တင့်အောင်ပြုခြင်းမပြင်းမရှိလုံးလရှိလဲမပြည့်စည်စေဆိုတဲ့အဲ့ဒီ၅ခုထဲမှာဒီ၄ခုနဲ့ပတ်သက်ပြီးတော့နော်စဉ်းစားเสียကောင်းတယ်ချိန်ခါတိလင်တင့်အောင်ပြုခြင်းမပြင်းမရှိလုံးလရှိလဲဆိုတဲ့မရှုပ်ထွေးကြောင်းတရား၅ပါးတဲကအဲ့ဒီ၄ပါးနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုနည်းနည်းဖုံဖုံပြောဖို့ရွေးချယ်ထားတယ်။များသောအားဖြင့်တချို့ဒေသနာတွေထဲမှာလုံလဝရိယနဲ့ပတ်သက်ပြီးတော့ဖုံဖုံတို့ဒီအကြောင်းအရာလေးကိုကြိမ်ဖန်များစွာပြောဖို့ပါတယ်။သူကလုံလဝရိယတစ်ခုတည်းနဲ့ပတ်သက်ပြီးတော့ပြောစရာကောင်းတာတော့မဟုတ်ဘူး။ချိန်ခါတိလင်းနဲ့လည်းပြောစရာကောင်းတယ်၊တင့်အောင်ပြူခြင်းနဲ့လည်းပြောစရာကောင်းတယ်၊မပြင်းမရှိလုံလရှိလျက်ဆိုတဲ့နှစ်ချက်နဲ့လည်းပြောစရာကောင်းတယ်။အဲ့ဒါကဘာလဲဆိုတော့မြတ်စွာဘုရားလက်ထက်ကယဟန်တစ်ပါးရဲ့အကြောင်းပေါ့နော်။ပရဏဂံမိကတိတ်တာမထေတဲ့တိတ်တာမထေလိုပဲလွယ်လွယ်မှတ်ပေါ့ဟုတ်လားအဲ့ဒါ तू ကသူ့တို့တငယ်ချင်း၃ချိတ်ယဟန်အတူတူပြုတ်လာကြတာအဲ့ဒါဝါဆိုကနီးကြတော့သူတို့ကအဝိတိမြို့တည်းရပဲအဲ့ဒါမြတ်စွာဘုရားဇေတဝန်ကြောက်မှတရင်သုံးအဲ့ဒါသူတို့ယဟန်ဖြစ်အဲ့ဒါကျန်တဲ့သူ့တငယ်ချင်းယဟန်တွေအကုန်လုံးကမြတ်စွာဘုရားကြီးကကမ္မထံတရားများတောင်းပြီးတော့နော်တော့ဝင်ပြီးတော့တကယ်ကိုထိထိရောက်ရောက်သူတော်ကောင်းလုပ်ကိုစူးစမ်းအထောက်ကြသူလိုက်သွားလာဆိုတော့သူလိုက်မသွားဘူးဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားနာမှာနေရတာကချမ်းချမ်းသာသာရှိတယ်တက်တောင့်တက်တာရှိတယ်နော်တော့သွားပြီးတော့နေလို့ရှိရင်စာရေးကိစ္စနေရေးကိစ္စဆိုတာဒီလိုချမ်းသာဖို့တော့သိပ်မသေးကြဘူးအဲ့တော့ရွတ်ရွတ်ချွင်ချွင်ဒီသူတော်ကောင်းလုပ်ကိုသူအထောက်လို့စိတ်မရှိဘူးပေါ့နော်ဒါကြောင့်မလို့သူသူခန္ဓာကိုသူ့ဘဝချမ်းသာရေးအပေါ်ယံချမ်းသာရေးလောက်ကိုပဲသူထက်တွက်ပြီးတော့နေခဲ့တာပေါ့အဲ့ဒါလို့နဲ့ဦးဇင်းတို့ဝါရင်3လကုံသွားတယ်တရင်ကျွတ်နော်အချိန်လေးဆိုတာလည်းပဲဒီလိုနဲ့ပဲမြန်မြန်ပြီးသွားတာပဲဟုတ်လားသူကတော့အိတ်ခါစကားနဲ့ပြီးသွားတာဒါပေမဲ့သူ့တငယ်ချင်းတွေကတော်ရဲသွားပြီးတော့အားထုတ်တာကနော်အချိန်လေးကုံပြီးတော့သူကအချိန်ကုံယုံမျှမဟုတ်ဘူးအလုပ်တွေပါသူတို့ကပြီးလာကြတာဘလောက်ထိအလုပ်တွေကပြီးလာလဲဆိုရင်မြတ်သောအကျင့်နဲ့ပတ်သက်ပြီးတော့ဘာမှနောက်ထပ်ပြီးတော့လုံးเสียမလိုတော့ဘူးကတံကရဏီယံပြုွယ်ကိစ္စပြီးသွားပြီနာပရံအိဋ္ဌထာယဟုတ်လားနောက်ထိဒါနေအဲနောက်ဘဝအတွက်ဇာတိဖြစ်ချင်းတောင်မရှိတော့တဲ့အနေအထားထိရောက်သွားအောင်တို့အလုပ်ကိစ္စတွေပြီးခဲ့တယ်အကျင့်မြတ်ကိုကျင့်ပြီးခဲ့တယ်ဆိုလိုတာရဟန္တာဖြစ်ကြတယ်ပေါ့နော်သူတော်ကောင်းတရားကိုအထွတ်အထိပ်ရောက်အောင်သူတို့သိခဲ့တယ်မြင်ခဲ့တယ်သူတော်ကောင်းတရားကိုသိဖို့အတွက်သူတို့အားစိုက်เสียမလိုတော့ဘူးခရီးဆုံးရောက်ခဲ့ကြတယ်ဝါရင်3လဘုမောစဉ်းစားကြည့်ပါလေအ
လုံးလုံးတဲ့လူနဲ့အလုံးမလုံးတဲ့လူအချင်းရတော့အလိုလိုကုံသွားတာပဲအတူတူကုံသွားတာပဲအလုံးလုံးတဲ့လူကအကျိုးရလက်တွေရပြီးတော့ပြန်လာတယ်အလုံးမလုံးတဲ့လူကတော့ဘာမှမရဘူးဒီလိုပဲသူအသက်ကြီးသွားတာပဲရှိသေဖို့နီးသွားတာပဲရှိဟုတ်လားအဲ့ဒါနဲ့အဲ့ဒီယဟန်တော်တွေမြတ်စွာဘုရားကိုဖူးမြော်ကြမြတ်စွာဘုရားကိုရှ िख ိုးပူဇော်ကြတော့မြတ်စွာဘုရားကလည်းသိတာပေါ့ဒီယဟန်တွေအကုန်လုံးယဟန်ကိစ္စပြီးခဲ့ကြပြီအကုန်လုံးသိတယ်ဒီတဲ့အတွက်ကြောင့်ချမ်းချမ်းသာသာနေခဲ့ကြရလားပရိသန္ဓရာစကားတွေပါတွေပြောပြောရင်းနဲ့နောက်အောင်ကြတော့မြတ်စွာဘုရားသူတို့တရားသူတရားမြတ်တွေရခဲ့ကြတဲ့ပုံကိုယ်တွေဆိုတော့မြတ်စွာဘုရားနဲ့စကားအများကြီးပြောနေတယ်မြတ်စွာဘုရားလည်းချီးမွမ်းတယ်အဲ့ဒါသူတို့လက်ခံပြီးတော့စကားပြောတယ်ကြားကြီးအဲ့ဒါကိုစောစောကကြောင်းမှာနေခဲ့တဲ့တိတ်တယဟန်ကကြားတယ်သူအလွန်အံ့ဩတယ်မြတ်စွာဘုရားအဲ့လိုစကားတွေအများကြီးပြောတယ်ဆိုတာမရှိဘူးဆိုတာ तू သိတယ်သူ့ကိုတခါမှစကားတဲ့တောင်ထည့်မပြောဘူးတဲ့သူကြောင်းဒါပေမဲ့အခုဒီယဟန်တော်တွေသူ့တငယ်ချင်းတွေတော်ရရနေပြန်လာကြတရားထုတ်ပြီးပြန်လာကြတဲ့ယဟန်တော်တွေကိုကြတော့မြတ်စွာဘုရားခရုံးနဲ့မဆန့်စကားတော်တွေအများကြီးပြောတယ်။မြတ်စွာဘုရားချီးမွမ်းတဲ့အတန်တွေကိုလည်းကြားရတယ်။တာရုခေါ်တန်တွေလည်းကြားရတယ်။အဲ့တော့ तू ကဘာလုပ်ဆိုတော့အားကြတယ်ပေါ့နော်။ဩကြည်စမ်းငါ့ကိုမြတ်စွာဘုရားရှိတယ်လို့တောင်ထက်မတွက်ဘူးပေါ့နော်။ဒါပေမဲ့ငါတငယ်ချင်းတွေကိုကြတော့ချီးမွမ်းလိုက်တာစကားတွေလည်းပြောလို့ကွန်းပြီးနိုင်မှု။ဒါဟာသူတို့ရခဲ့တဲ့တရားသူတရားမြတ်ကြောင့်မြတ်စွာဘုရားသူတို့ကိုဒီလိုဆက်ဆံတာ။သူတို့ရထားတဲ့တရားသူတရားမြတ်မျိုးငါမှမရှိလို့မြတ်စွာဘုရားငါ့ကိုသူတို့လိုမဆက်ဆံတာအဲ့တော့မြတ်စွာဘုရားရဲ့ချီးမွမ်းတန်ကိုငါလည်းပဲရစီရမေးဒါလေးတွေးစရာကောင်းတယ်သူကအလုတ်ကိုစိတ်ဝင်စားပဲနဲ့အကျိုးရလက်ကိုကြာမှသူကဘာဖြစ်နေလဲစိတ်ဝင်စားတာအဲအဲ့ဒါဒုက္ခရောက်စရာအကြောင်းတရားပဲဟုတ်လားတကယ်တမ်းဆိုလို့ရှိရင်ဘုံဘုံတို့ကတော့အလုတ်ကိုစိတ်ဝင်စားမှသာလေအကျိုးရလက်ကိုစိတ်ဝင်စားရရောက်အလုတ်ကိုစိတ်ဝင်စားပဲနဲ့အကျိုးရလက်ကြီးတက်တက်ခွဲပြီးတော့စိတ်ဝင်စားမယ်ဆိုရင်တော့ तू ကမတရားမှုနဲ့ तू ကသွားပြီးတော့ရှာတတ်တယ်ဖြက်လန်းနေပါတယ်ကြိုက်တယ်ဆိုတော့အဲ့လိုလူမျိုးတွေပေါ့ဟုတ်လားတကယ်တမ်းကကိုကအကျိုးရလက်ကိုမက်မောတယ်ဆိုလို့ရှိရင်တော့အကြောင်းတရားနဲ့ကင်းပြီးတော့ဘယ်အကျိုးရလက်မှထွေရုံထုံးစံမရှိတဲ့အတွက်ကြောင့်အကြောင်းတရားကိုပဲဘုံဘုံတို့ကအာယုံစိုက်ဖို့လိုတယ်ဟုတ်လားအဲ့တော့ तू အလုတ်လုတ်ဖို့ကြတော့စိတ်ဝင်စားဘူးမြတ်စွာဘုရားချီးမွမ်းပြီဟဲ့ဆိုတော့ तू ရချင်းတယ်အဲ့တော့ဘာတော့ तू ရှုပ်ထွေးအောင်လုပ်တော့မှာနော်တဝါတွင်းလုံးလဲသူပြင်းပြီးတော့ရှုပ်ထွေးချောင်းတွေသူလုတ်ခဲ့ပြီအဲဘာတွေဆက်ရှုပ်မလဲအဲ့ဒါညရောက်တော့သူကမအိပ်ဘူးတဲ့နော်မြတ်စွာဘုရားငါ့ကိုချီးမွမ်းစေရမေးနော်မတရားဖို့တရားကိုသူလွယ်လွယ်နဲ့ရမယ်မြင်ထင်းနေလားမသိဘူးဗောနော်အဲ့ဒါတညာလုံးမအိပ်မနေဇင်ချန်လျှောက်လိုက်မတရားလိုက်သူစူးစမ်းတယ်အာထုတ်နေကြအလုံးမဟုတ်တဲ့အတွက်ကြောင့်ထိနမိတ်တာဝင်တယ်ဟုတ်လားအဲ့ဒါနဲ့သူကြောင်းတကားဘေးမှာမတည့်ရက်ပြီးတော့အားထုတ်ရင်းနဲ့အဲ့ဒါပြစ်တဲ့ရဲ့လဲကြတာအောက်ခလန်းလန်းနေရာကိုပြုတ်ကြတာပေါ့ပြုတ်ကြတဲ့ခါကျတော့အဲ့ဒါပေါင်ကျိုးပေါင်ကျိုးတဲ့ခါကျတော့သူအော်တာပေါ့ကြာတော့တော့အိမ်ငိုက်ပြီးတော့ကြာသွားတာပေါင်ကျိုးပြီဆိုတော့အော်တာပေါ့အဲ့ဒီသူ့အော်တော့ကြားတဲ့ခါကျတော့ယဟန်နေအကုန်လုံးမိတုတ်တွေထွန်ပြီးတော့သူ့ကိုယောက်လာကြဝိုင်းပြီးတော့ပြူစုကြတာအဲ့ဒါမနဲ့လင်းတဲ့ခါကျတော့သူ့ကိုပြူစုနေရတဲ့အတွက်ကြောင့်အဲ့ဒီယဟန်တော်တွေကသူ့နားမှာပဲရှိအဲ့မြတ်စွာဘုရားနဲ့တွေ့တော့မြတ်စွာဘုရားသူတို့ကိုမေးတယ်။မနေ့ကမြတ်စွာဘုရားကိုအဲ့ဒီယဟန်တွေကလည်းရှောက်ထားတာကိုသူတို့မြတ်စွာဘုရားတိလာတဲ့အခါမှာလမ်းမှာတကားတူကနော်ဆုံးကတ်ခြင်းလို့သူတို့ကိုပြင့်ထားတာရှိတယ်။အဲ့ဒါသွားရမှာဒီမနေ့ခင်းဒါပေမဲ့သူတို့မသွားနိုင်ဘူး။ဘာလို့မသွားနိုင်လို့ဆိုတော့သူတို့တန်ငယ်ချင်းကဒီမှာပေါင်ကျိုးနေတယ်။အဲ့ဒါကိုပြုစုနေရတာနဲ့သူတို့အိမ်လည်းမအေးရဘူး။အခုချိန်ထိလည်းပဲနော်လုတ်ကင်ဆောင်ရွက်ပေးရတာကမပြီးဘူး။အဲ့တော့ကိုယ့်ရဲ့အသုံးမချမှုနော်ကိုယ့်ရဲ့ပြင်းရည်မှုအချိန်ခါမသိမှုတင့်တော်အောင်မလုပ်မှုဒါတွေကဘာဖြစ်ကုန်ပြီတော့အကုန်လုံးရှုပ်ကုန်ပြီပေါ့နော်သူတယောက်တင်ရှုပ်တာလားဆိုတော့မဟုတ်ဘူးသူ ਨੇ နီးစက်ရတွေပါအကုန်လုံးရှုပ်ကုန်ပြီရှုပ်တယ်ဆိုတော့အဲ့ဒါကိုပြောတာဟုတ်လားဒါအရေးအမြတ်ပဲရှိသေးတာနော်အများကြီးပါပဲရှုပ်တယ်ဆိုတာတွေဟုတ်လားလူတိုင်းလည်းပြောနေကြတာပဲအဲ့ဒါကိုယ်ပါဇက်ကရှုပ်လိုက်တာဟဲ့လို့ပြောတိုင်းပြောတိုင်းကိုကြောင့်ရှုပ်သလားသူများကြောင့်ရှုပ်သလားစဉ်းစားပြီးရင်ဘာကြောင့်ရှုပ်သလဲညကြောင့်ရှုပ်သလဲအကြောင်းတရားကိုလည်းရှားကြည့်အသုံးမကျတာတခုခုတော့တွေ့မှာပဲဟုတ်လားရှုပ်ပြီးဟေးဆိုရင်ရှုပ်ချင်းရဲ့အကျိုးရလက်ကိုနော်ဖန်ရှုပ်ချင်းဆိုတဲ့အကျိုးရလက်ကိုဖန်တီးတာဟာဒါရှုပ်ထွေးတဲ့အကြောင်းတရားပဲဖြစ်မှာပေါ့နော်အင်းအဲ့လိုနဲ့မြတ်စွာဘုရားသင်တို့နော်စွန်းစားကြွကြမယ်ဆိုပြီးတော့ငါ့ကိုရှောက်တာဘာလို့မကြွကြတာတော့အဲ့ကျွန်မယဟန်တော်တွေကအကျိုးအကြောင်းမြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားဒီလိုဒီအကြောင်းပဲတိတ်တမထေညာနော်လိမ့်ကြလို့ပေါင်ကျိုးလို့ဘုရားတပည့်တော်တို့ပြုစုနေကြရတယ်အဲ့တော့မြတ်စွာဘုရားအေးတဲ့သင်တို့ရဲ့နော်လက်လာဘအန်တရေနော်သင်တို့ရမယ်လက်လာဘရဲ့အန်တရေကိုအခုမှဒီယဟန်ကလောက်တာမဟုတ်ဘူးနော်ငကိုတော့လည်းလောက်ဖူးတာပဲတဲ့
ပို့ပြီးတော့ရှင်းအောင်ပြောရရင်အခုမှသာလဲသူ့အကြောင်းတင်းတို့ရှုပ်နေတာမဟုတ်ဘူး။ဟိုတုန်းကလည်းတင်းအကြောင်းသူ့တို့အကြောင်းသူ့အကြောင်းတင်းတို့ရှုပ်ခဲ့ဘူးတာပဲ။ရှုပ်ထွေးအောင်လုပ်တဲ့ပုဂ္ဂိုလ်ဟုတ်လား။အဲ့ဒါနဲ့မြတ်စွာဘုရားဇတ်တော်လေးတစ်ခုခေါ်တယ်တဲ့။ဇတ်တော်ရဲ့နာမည်ကဝရုဏကထဇတ်တဲ့။ဟုတ်လား။အဲ့ဒါဘဝတစ်ခုမှာဘုဗ္ဗံတို့ဘုရားလောင်းကြီးကဒိတာဗမောကဆီအာကြီးဖြစ်တယ်။နော်။အဲ့ဒါတပည့်တွေအများကြီးခြံရံပြီးတော့လာတဲ့တပည့်တွေကိုပညာသင်ပေးပြီးတော့နေတာပေါ့။ဒါကြောင်းသားတွေအများကြီးရှိအဲ့ဒါတနေ့တော့ကြောင်းသားတွေကြောင်းကြီးကြောင်းသားတွေကြောင်းနေချက်စားကြရတာတွေဒီလိုမျိုးဖြစ်မယ်ပေါ့အဲ့ဒါထင်းသွားခွေကြထင်းသွားရှာကြတောဝင်ပြီးတော့ထင်းသွားရှာကြလို့ခိုင်းတော့အဲ့လူငယ်လေးတွေအကုန်လုံးထင်းသွားရှာကြထင်းခွေသွားကြတော်တယ်အဲ့ဒီထင်းခွေသွားတဲ့ကြောင်းသားတွေထဲမှာအခုဒီတိတ်တမထေဖြစ်လာမယ်ကြောင်းသားကလည်းအပါဝင်ပေါ့နော်အဲ့ဒါတော်တဲ့ရောက်ပြီးဆိုတော့သူကအပြင်းတက်ခံကပါတယ်အဓိကကတော့ပြင်းရည်မှုကြောင့်ရှုပ်ထွေးတာများတယ်အခြေအနေအရရက်ကိုမှန်မှန်ကန်ကန်မသုံးသတ်နိုင်တာကိုအခြေခံတာလည်းရှိတယ်ပေါ့ဟုတ်လားအဲ့ဒါနဲ့သူတော်ရောက်ပြီးဆိုတော့ကျန်တဲ့ចောင်းသားတွေကတော့ထင်းကြောက်တွေပါတွေရအောင်ရှာအကုန်လုံးကြိုးစားပန်းစားထင်းရှာကြတယ်သူကတော့ရှောက်ကြည့်တော့ဘာတွေ့တော့ဆိုတော့ရေတပန်းပင်တပင်တွေ့တယ်ဖြစ်ချင်တော့ရေတပန်းပင်ကတည့်ရွက်တွေအကုန်လုံးကျွေနေတဲ့အချိန်နော်ရေတပန်းပင်ဆိုတာအရွက်ကျေနေပြီဆိုရင်တိချောက်ပင်ကြီးနဲ့အလွန်တူဘာရွက်မှမရှိဘူးအသီးလည်းမရှိဘူးဒီတိုင်းကြီးနော်ထိုးထိုးထောင်ထောင်အချောက်ပင်ကြီးလိုဖြစ်နေတော့နော်အဲ့ဒါနဲ့ဒါကြီးတိချောက်ပင်ကြီးဆိုပြီးတော့ဒီကောင်နေညံ့လို့ရှောက်ပြီးတော့ပင်ပန်းခံရှားနေတာအဲ့တော့သူတို့ရှားနေတော့ငါအိတ်လိုက်အောင်မယ်သူတို့ပြန်လာကနေကြမှာနော်လွယ်လွယ်ကူကူဒီတိချောက်ပင်ကိုတက်ချိုးပြီးတော့ထင်းယူသွားမယ်ဆိုပြီးတော့အဲ့ဒီအပင်တိချောက်ပင်နဲ့မလှမကန်အရေးကောင်းတဲ့တိပင်တွင်အောက်မှာနော်ပါလာတဲ့ပစိုးကောင်းခုပြီးတော့အိတ်တယ်တဲ့သူကကျန်တဲ့ចောင်းသားတွေကမလုပ်နေတော့ထင်းရှားနေအိတ်လိုက်တော့လည်းမြင်မြင်အိတ်ပျော်သွားရောဟုတ်လားသူကတော့ခဏဆိုပြီးအိတ်လိုက်တာဖြစ်မယ်ပေါ့အဲ့ခဏနေတော့ចောင်းသားတွေကအကုန်လုံးထင်းစည်းတွေကိုစီထမ်းပြီးတော့သွားကြပြီအဲ့တចောင်းသားတယောက်ကဟဲ့ငပြင်းထသူမြအကုန်ပြန်းကုန်ပြီဆိုတော့သူ့ကိုခြေအောက်နဲ့ကန်ပြီးတော့နှိုးတော့မှသူကပြားကြရဟုတ်လားရှုပ်ရှုပ်တာစပြီဟုတ်လားတယောက်ထဲလည်းမနေရရဲ့ဘူးအဲ့တော့ကပြားကြရပေါ့လေသူ့ရဲ့စီမံကိန်းအတိုင်းစောစောကသူတိချောက်ပင်ကြီးလို့ထင်တဲ့တော့ရေသမန်းပင်ကြီးပေါ်တက်ပြီးတော့သူဘာလုပ်တုံးဆိုတော့အဲ့ဒီအကိုင်းတွေကိုချိုးတယ်ဟုတ်လားဒါပေမဲ့သူထင်းတဲ့အတိုင်းအပင်ကအချောက်မဟုတ်တဲ့အတွက်ကြောင့်လွယ်လွယ်နဲ့ချိုးမရအဲ့တော့သူကမြန်မြန်လေးရားကျင်တယ်ဟိုလူတွေကလည်းသွားပြီးနောက်ကအမိကလည်းလက်ရအောင်မယ်ဆိုတော့လုံးနေတာဆိုတဲ့အခါကျတော့ချိုးရင်းနဲ့အဲ့ဒီတက်ကိုင်းကချိုးပြီးတော့သူ့ရဲ့မျက်လုံးကိုထိုးမိတယ်တဲ့မျက်လုံးကိုထိုးမိတာလေထိထိမိမိထိုးမိတဲ့အတွက်ကြောင့်သွေးတွေပါတွေထွက်တယ်မျက်လုံးကပေါက်သွားတယ်မျက်လုံးတစ်ဖက်ကပြက်သွားတယ်အဲ့ဒါနဲ့သူကင်ထင်းလဲနည်းနည်းတော့ရပြီမျက်လုံးကလည်းပဲသွေးပေါက်အောင်ထိုးမိတယ်ဆိုတော့ဘလို့မှဆက်ပြီးတော့လေသူမလုံနိုင်တော့ခရခက်စီပြန်ဆင်းလာဆင်းလာပြီးတော့သူချိုးထားတဲ့ထင်းဆိုလင်းကြောင်းဟုတ်လားအဲ့ဒါလေးကိုပစိုးနဲ့စီးပြီးတော့တခါတည်းပွေ့ပြီးတော့အပြေးလိုက်ရတယ်ပေါ့နော်မြင်အောင်သာကြည့်အောင်ဟုတ်လားနော်ရှုပ်ပုံရှုပ်ပုံဟုတ်လားအဲ့ဒါအရှုပ်ကဒီထင်းရက်မလားဆိုတော့မရဘူးသူများရောက်သွားပြီဆရာကြီးအကြောင်းသူများတွေအကုန်လုံးရောက်ပြီဆိုတော့မှမလှမ်းမကန်းကသူကရောက်လာတော့အဲသူများတွေပုံထားတဲ့ထင်းတွေစီစီပုံထားပေါ့သူကလည်းတခါအဲ့ထင်းနေပေါ့သူ့ထင်းကိုချလိုက်တယ်ပေါ့အဲ့တော့သူ့ရဲ့ထင်းဆိုတာဘယ်ရောက်တော့အပေါ်ဆုံးမှရောက်အဲ့ဒါဆရာကြီးကလည်းပဲထင်းနေခွေးလာပြီးအကုန်လုံးចောင်းသားတွေကိုပြောတယ်။အေးမင်းတို့မနေ့ဖြန်ဟိုတော့ရွာပဲခုနကရွာသွားရမယ်။အဲចောင်းသားတွေကိုဖိတ်ထားတယ်။အဲ့ဒီမှာထမင်းကျွေးမယ်မင်္ဂလာပွဲတစ်ခုရှိတယ်။မင်းတို့ရွာဖတ်ရမယ်။ဟုတ်လား။ဒါကြောင့်မလို့ကျွန်မဖြစ်တဲ့လူကလည်းမနေ့စောစီစီတော့ယာကုထကျိုးယာကုတောက်ပြီးမှသွားရွာနည်းနည်းဝေးတယ်လန့်စာမှာဆိုလို့ဟုတ်လား။ဟုတ်ပြီဆိုပြီးတော့အစီအစဉ်ဆွဲပြီးတော့ဟာမနေ့လင်းတဲ့အခါကျတော့ចောင်းသားတွေကယာကုတောက်ဖို့ပြင်ဆင်ကြတယ်ဒါပေမဲ့ຢາກູကကြက်ဖို့မပြောနဲ့မိတောင်မွေးလို့မရသေးဘူးမိခုတူဖြစ်နေ။ဟာဘာဘူးလို့တော့ဆိုတော့အပေါ်စံဆုံးထင်းပဲဆွဲချသွားတယ်ကျွန်မကလည်းခတ်ထိုင်းတိုင်းနေမှာပေါ့ဟုတ်လားထင်းနေရအဆိုးလေးဆိုတဲ့အခါကျတော့မိကညှိလို့မရအဲ့ဒါနဲ့မိညှိမရတော့ຢາກູကမရຢາກູကမရတော့ဟိုလူတွေကမတော့ရမတော့ရတော့ဒီလိုနဲ့နေရထွက်လာပြီသွားမယ်ရွာဝေးတဲ့အခါကျတော့ဆရာကြီးကဟာမင်းတို့ငါပြောတာဘာလို့မသွားတော့အဲ့ဒါနဲ့ចောင်းသားတွေကအကျိုးအကြောင်းပြောတယ်ຢາກູမရှိဘူးဘာလို့ຢາກູကမရှိရတော့မင်းညှိလို့မရလို့ဘာလို့မီးကညှိလို့မရတာတော့မနေ့ကចောင်းသားထင်းစိုးတွေချိုးလာလို့အဲ့ဒီចောင်းသားခေါ်သန်းဆိုတော့ဟောမျက်လုံးမှာဒဏ်ရာကြီးနဲ့မျက်လုံးတစ်ဖက်ကပြက်တယ်အဲ့ဒီမှာဆရာကြီးကအကျိုးအကြောင်းသိတဲ့အခါကျတော့နော်ဂါထာတစ်ပုဒ်ရွတ်ပြီးတော့ចောင်းသားတွေကိုဆုံးမတယ်တဲ့ဘုရားလောင်းကအဲ့ဒီဂါထာလေးကဘုန်းဘုန်းတို့ဘောရမှာအလွန်နော်တန်ဖိုးရှိစွာသုံးတတ်မယ်ဆိုလို့ရှိရင်တန်ဖိုးအလွန်ရှိတဲ့အဆုံးမလို့ဆိုနိုင်ပါတယ်ယောပုဗ္ဗေကရဏိယံဒီပစ္ဆာသောကာတုမိတ်သတိဝရုဏကထပင်ဇောဝသပစ္ဆာအနုတ္တပတိတဲ့အဓိပ္ပာယ်ကပြောတော့
ယောအကျဉ်လူပြင်းသည်ပုပ်ဝေရှိဥစွာ၌ကရဏီယာနှင့်ပြုသင်ပြုတတ်သောကိစ္စတို့ကိုပစ္ဆာနောက်မှကာတုံပြုခြင်းကအိရှတိအလိုရှိ၏အရှင်လောက်ရမယ့်အလုပ်ကိုနောက်မှလုပ်ဖို့သူစိတ်ကူးနေတာတဲ့နောက်အလိုရှိတယ်ဆိုတာအခုမလုပ်ချင်သေးဘူးကွာနောက်ကျမှပဲလုပ်တော့မယ်ဒါပေမဲ့အဲ့ဒီအလုပ်ကနောက်မှလုပ်သင့်တဲ့ကိစ္စမဟုတ်ဘူးအရင်ကိုလုပ်ရမယ့်အလုပ်အရင်လုပ်ရမယ့်အလုပ်ကဘယ်လုပ်နောက်လုပ်ရမယ့်အလုပ်ကဘယ်လုပ်လို့တခွန်းနဲ့ဘုံဘုံတို့ခွဲချမ်းပြောလို့ဖြစ်တဲ့ကိစ္စမဟုတ်ဘူးဒါအခြေအနေပေါ်ကြည့်ပြီးတော့ဒါပြောရတာဟုတ်လားအဲ့တော့အရင်လုံးဝမဲ့အလုပ်ကိုနောက်မှလုပ်ဖို့သူစဉ်းစားတယ်အလိုရှိတယ်။တာတော့ထိုလူပြင်းသည်ဝရုဏကထပင်စောဝါနော်ခရက်ကိုင်းကိုရီခရက်ကိုင်းကိုချိုးပြီးတော့မျက်စီကိုထိုးမိတဲ့ယောက်ျားငပြင်းကဲ့သို့တဲ့ပစ္ဆာနောက်ကလာ၌အနုတပတိနောင်နာပူရှိန်စိုးရင်ငိုကြွေးရတတ်၏နော်အရင်လုံးတဲ့တဲ့အလုပ်ကိုနောက်မှလုပ်မယ်လို့စိတ်ကူးကြတဲ့ပုံကိုယ်တွေဟာအခုထင်းစိုးမျက်စီထိုးမိလို့နော်ဒုက္ခရောက်တဲ့ចောင်းသားလို့နောင်တစ်ချိန်မှာသူတို့လည်းပဲစိုးရင်ရလိမ့်မယ်ပူရလိမ့်မယ်တဲ့ဒါကကိုတွေးတဲ့ရင်တွေးတဲ့တလောက်လင်းတဲ့အတိဘယ်ကိုဆောင်းမယ်ပေါ့နော်အဲ့တော့ဘုံဘုံတို့သာသနာနဲ့တွေ့ခွင့်ရတဲ့နော်အသိဉာဏ်ရှိတဲ့လူသားတယောက်ဖြစ်တဲ့အခိုက်မှာအရင်လှုပ်တဲ့လူကဘာရောနောက်လှုပ်တဲ့လူကဘာရောဆိုတာကိုနော်မလုံးနိုင်အောင်တောင်မှကွက်ကွက်ပြားပြားတော့နားလည်ထားဖို့တော့သင့်တယ်လို့ထင်တယ်ဟုတ်လားအရင်လှုပ်တဲ့လူကဘာရောဆိုတန်ဖိုးအကြီးဆုံးနဲ့အရေးကြီးဆုံးအလုပ်ကတော့အရင်လှုပ်တဲ့အလုပ်လို့အဖြစ်ထွက်လာမှာပဲတော့တံဖိုးအကြီးဆုံးနဲ့အရေးကြီးဆုံးအလုပ်ကဘာလဲလို့မေးရင်တော့သူတော်ကောင်းတရားကိုသိအောင်လုပ်တဲ့အလုပ်လို့ပြောရမှာပဲ။တော့ကျန်တဲ့အလုပ်တွေကတော့ဖြစ်ပေါ်စေတဲ့အကျိုးရလတ်တဲ့သူတော်ကောင်းတရားကိုသိလို့ဖြစ်ပေါ်လာတဲ့အကျိုးရလတ်ကဘလို့မှနှိုင်းရှင်လို့မရအောင်တာလွန်တဲ့အတွေ့အကြုံသူသီးသားလင်တံဖိုးရှိသုံးသူသီးသားလင်တံဖိုးရှိသုံးဖြစ်တဲ့အတွေ့အကြုံသူသီးသားလင်အရေးကြီးဆုံးလို့လည်းဆိုနိုင်တယ်။ဟုတ်လား။ဘဝကလည်းမသေးချာမရေရာမှုနဲ့သွားတာဖြစ်တဲ့အတွေ့အကြုံတကယ်လို့များဖုံဖုံတို့ကဒီအလုပ်ကိုမလုပ်လိုက်ရဘဲနဲ့နော်လူဘဝမှာနေရမယ့်အကြောင်းတရားကကုံလို့ပျက်စီးသွားမယ်ဟေးဆိုရင်လေဒါလှုပ်လိုက်ရတော့မှာမဟုတ်တော့အဲ့တော့ကျန်တဲ့အလုပ်တွေမလှုပ်လိုက်ရလို့ဆုံးရှုံးတာတဲ့ဒီသူတော်ကောင်းအလုပ်ကိုမလှုပ်လိုက်ရလို့ဆုံးရှုံးတာကလည်းဘလို့မှရှင်လို့မရအောင်ထိခိုက်မှုပြင်းထန်တယ်ပေါ့ဟုတ်လားဒါကြောင့်မလို့ကိုမြင်မြင်တဲ့လောက်ဒီဥစ္စာကကိုယ့်အကိုတွေးကြည့်ပေါ့နော်သာသနာနဲ့တွေ့ရတဲ့အသိဉာဏ်ရှိတဲ့လူသားတစ်ယောက်ရဲ့ဘဝမှာဘယ်အလုပ်ကအရေးကြီးဆုံးလဲဘယ်အလုပ်ကအလုပ်ပထမဦးဆုံးပေးရမယ်အလုပ်လဲဆိုတာကတော့အဖြေကတော့အမျိုးမျိုးတော့ရှိနေကြမယ်ပေါ့နော်အင်းအများစုကတော့ဟုတ်ပါတယ်သူတော်ကောင်းအလုပ်ကတော့နော်အရင်လက်ဦးလုပ်တဲ့နဲ့အလုပ်ပဲလို့လက်ခံကြပေမဲ့လို့တကယ်အကောင့်ထဲပေါ်တဲ့အပိုင်းကြတော့လည်းပဲအားနေသွားတာပေါ့မရှိဘူးလားစိတ်ကနားမလဲဘူးတော့မုံနားလဲတယ်ဟုတ်တာပဲလောက်ကြီးလုပ်တဲ့နောက်သားဟာဒီတရားရဖို့အလုပ်ကငါအရင်လုပ်မယ်လို့ဒါဖြစ်တဲ့နဲ့လို့တဘာဝကြရဲလို့လက်ခံမယ်လက်ခံရတော့လည်းပဲအကြောင်းမျိုးမျိုးကြောင့်သူ့ကြတော့ပါတော့ပြင်းရင်မှုကလာပြီလုံးလာမရှိမှုကလာပြီတိတော့တိတယ်ဒါပေမဲ့အဲ့ဒီအတိရောပါတော့အကောင့်ထဲမပေါ်နိုင်ဘူးပေါ့အခုများသောအားဖြင့်ဗုဒ္ဓဘာသာဝင်တွေအစဉ်အမျိုးမျိုးမှာမဖြစ်နေတော့လွဲနေကြတယ်ပေါ့နော်တချို့ကဘယ်လို့ကိုအရင်လို့ရမလဲလို့ပထမတိတဲ့ကိစ္စမှာကိုနေလွဲနေတယ်ဘယ်ဟာသူ့အတူသူသူကြီးရှင်တဲ့အရေးသူ့သူကြီးနေတာပဲသူ့အတူသူတန်ဖိုးရှိတယ်ထင်တာထင်ညာထင်နေတာပဲဒါကတပိုင်းပေါ့အဲ့ဒါလေးကြတော့ပို့ပြီးတော့သူကတံပိုးမဲ့သွားပြီလို့ဆိုနိုင်တယ်ပေါ့နော်တချို့ကြတော့လည်းမဟုတ်ဘူးအဲ့ဒါတွေတက်တော့တာတယ်အဲ့ဒီအများစုတက်တော့တာတယ်အာဘာလှုပ်တဲ့နေဘာမလှုပ်တဲ့ဘူးတိတယ်အင်းတိပြီမဲ့ကိုင်းလှုပ်လာဟဲ့ဆိုတော့ဟောသူ့ကြတော့လည်းပဲထိထိရောက်ရောက်မလှုပ်ကြပြန်ဘူးအဲ့တော့ဘာလှုပ်တဲ့နေဘာမလှုပ်တဲ့ဘူးလို့နော်မှန်မှန်ကန်ကန်တိပြီတော့တိတဲ့အတိုင်းလည်းထိထိရောက်ရောက်လှုပ်နိုင်တဲ့လူဟာအလုံးကိုရှားတယ်ပေါ့ဟာလှုပ်ပြီဟေ့ဆိုတော့လည်းပေါ့ပန်းနိုင်ရောက်တဲ့တကယ်အကျိုးရလက်ကိုဆွတ်ယူနိုင်တဲ့လူကြတော့ပို့လို့တောင်မှဖြစ်သွားတော့ရှားသွားပြန်တယ်ဟုတ်လားစဉ်းစားနော်ဒါဒီကာထာလေးနဲ့ပတ်သက်ပြီးတော့ဆက်ဆက်စဉ်းစားမိတာလေးကိုပုံပုံပြောတာပါဟုတ်လားအရင်လှုပ်တဲ့လှုပ်ကိုနောက်မှလှုပ်မယ်လို့စဉ်းစားတဲ့ပုံကိုယ်လေးဟာနော်ဒီចောင်းသားဒုက္ခရောက်တယ်လို့တစ်ချိန်မှာဒုက္ခရောက်ရလိမ့်မယ်လို့ပြောထားတဲ့စကားလေးကအလွန်ကျေဝန်းတဲ့အတိပဲရှိတယ်အလွန်ဟိုကျေပြန့်တဲ့နော်တွေးစရာတွေအများကြီးရှိတယ်ဆိုတာကိုပုံပုံကပြောပြတယ်ဟုတ်လားအဲ့လိုမျက်စွာဗျာအဲ့ဒီတုန်းကလည်းပဲဒီចောင်းသားနော်ဒီယဟန်ဖြစ်လာเนาะဒီယဟန်ကအဲ့ဒီចောင်းသားဖြစ်ခဲ့တာအဲ့ဒီဇတ်တော်ကိုမြတ်စွာဘုရားဟောပြပြီးတော့เนาะကာထာတစ်ပုဒ်အဲ့ဒီယဟန်တော်တွေကိုဟောတယ်တဲ့ဥဋ္ဌာဏကာလမိအနုဋ္ဌာဏဟာတော့ယုဝပလီအလတိယံဥပေတော်တမန္နသင်္ကပ္ပမနောကုတိတော်ပညာယမကအလတောနဝိန္တတိဒါတော့မြတ်စွာဘုရားဖြစ်လာမှာပြစ္ဆုတ်ပံဘုရားမှာဟောတာပေါ့เนาะစောစောအဋ္ဌိတာပမောကဆရာကြီးဘုရားဟောတာဟုတ်လားเนาะဒီကာထာလေးကလည်းရှင်းပြစရာကောင်းတယ်ဥဋ္ဌာဏကာလမိနော်လုံလဝရိယနဲ့နော်ကြိုးကြိုးစားစားပြုတင်သောအခါကာလ၌အနုဋ္ဌာဟံတော့နော်လုံလဝရိယမရှိသောယုဝပလီပြုမြင့်နုထွားခွန်အားနဲ့ပြည့်စုံသည့်ဖြစ်လေအလတိယံပြင်းရည်သောအဖြစ်သို့ဥပေတော်ရောက်ရည်နေသောဟာ
နော်တကယ်လုံနိုင်ကြိုင်နိုင်တဲ့အချိန်ကာလဟုတ်လားဘုံဘုံတို့ကအမြဲတမ်းလုံနိုင်ကြိုင်နိုင်တဲ့အခြေအနေရရှိမှာမဟုတ်ဘူးနော်ကိုကညာအစိတ်အားတွေဆိုတာအမြဲတမ်းရုပ်လျော့နေတာ ఓ ဟုတ်လားဥဌာဏကာလမိဆိုတာအဲ့ဒါကိုပြောတာလုံနိုင်ကြိုင်နိုင်တဲ့အချိန်ကာလနော်ဒီမှာတော့သူကထကြွလုံလပြုသင့်တဲ့ကာလပေါ့နော်အဲ့ဒီအချိန်ကာလမျိုးမှာအနုဌာဏဟာတော့နော်လုံလဝိရိယမရှိဘူးခွန်အားတွေကိုမဟုတ်တဲ့နေရာမှာပဲအသုံးချနေတယ်ပြင်းရင်လည်းအချိန်ကုန်နေတယ်အဲ့ဒါဘယ်လိုဆက်ပြောတော့ယုဝပလီပြုံမြင့်နူထွားခွန်အားနဲ့ပြည့်စုံသည်ဖြစ်လျက်တယ်ငငယ်ရွယ်ရွယ်အရွယ်လေးကတကယ်တမ်းကလှုပ်ဖို့အကောင်းဆုံးပဲအင်တိုင်းအားတိုင်းပေါ့နော်ဒါပေမဲ့အဲ့ဒီအရွယ်ကို तू ကဘာနဲ့ပဲနော်ကုန်ခန်းစီတော့ဆိုတော့အလတိယံပြင်းရည်တဲ့အနေအထားနဲ့ကုန်သွားတယ်တဲ့နော်အလတိယံပြင်းရည်ဒီဖြစ်သူဥပေတော့ရောက်တော့တမန္တသင်္ကပ္ပသင်္ကပ္ပမနောတဲ့နော်ဒီစကားလေးဘုံဘောင်ကြိုက်တယ်ပြည့်စုံသောစိတ်အကြံရှိတော့တယ်အမလီအတူကြီးတွေကတော့အလုံးကိုပြည့်စုံတယ်ဘယ်တော့ဘာလုံးမဲဘယ်တော့ဘာလုံးမဲဟုတ်လားစိတ်ကူးတွေကတော့အပြည့်ပဲဟုတ်လားစိတ်ကူးတွေကတော့အပြည့်ပဲနော်ဒါပေမဲ့တကယ်လက်တွေ့ကြတော့ဘယ်လိုဖြစ်နေတော့ကုတိတော်ဝရိယမရှိဘူးတဲ့အလတောပြင်းရည်တယ်တဲ့အဲ့လိုပုံကိုတွေဟာနော်ကုတိတော်ဝရိယမရှိတော့အလတောပြင်းရည်တော့သူသည်ပညာရပညာဖြင့်တထဘမြင်အပ်တော့မက်ကမက်ကိုနဝိန္ဒတိမရတဲ့နော်နိဗ္ဗာန်ချမ်းသာကိုသိနိုင်မြင်နိုင်သည့်အထိအစစ်မြင့်တဲ့ဉာဏ်ပညာကိုဒါမဲ့ဉဏ်ခေါ်တာပေါ့နော်အဲ့ဒီပညာဖြင့်သာလည်းနော်သိရမြင်ရရတဲ့ဒီလမ်းကြောင်းဒီလမ်းမှန်ကိုဒီပုံကိုမရောက်နိုင်ဘူးတဲ့နော်အလွန်ကောင်းတယ်နော်ဒီဥစ္စာလေးဟုတ်လားဒါကြောင့်နော်လှုပ်တင်တဲ့အချိန်မှာမလှုပ်ဖဲနဲ့နော်ပြုံမြင့်နှုတ်ရတဲ့အရွယ်တွေကိုနော်ပြင်းရင်လည်းပဲအချိန်ဖြုံးနေကြတယ်။နော်အကျံစီတွေကတော့ပြည့်စုံပါရဲ့။ဒါပေမဲ့တကယ်လက်တွေ့မှာဝရိယမရှိပြင်းရင်နေတဲ့ပုံကွာ။နော်ပညာနဲ့သိရမယ်။တရားတို့တရားမြတ်ကိုသူမရနိုင်ဘူးလို့ပြောတာ။ဟုတ်လား။အဲ့တော့ဒါကပါလဲဆိုတော့ဘုန်းဘုန်းတို့ရှုပ်ထွေးတယ်ဆိုတာနဲ့ပတ်သက်ပြီးတော့နော်လောကီလိုရောလောကုတ္တရာလိုရောလောကရေးရာရာရောဓမ္မရေးရာရာရောဘက်စုံကြည့်နိုင်ဖို့အတွက်ပြောစရာကောင်းတဲ့အကြောင်းအရာလေးတစ်ခုဖြစ်လို့ဒါဘုန်းဘုန်းကပြောပြတာ။ဟုတ်လား။ဒါကြောင့်အနာကုလာစကမန္တာနော်မရှုပ်ထွေးအောင်လုပ်တဲ့ချင်းဟာမင်္ဂလာဆိုတာကအလုံးကိုကျေပြန့်တယ်။နော်အပေါ်ရန်လောက်ရှုပ်ထွေးတာလောက်တင်နော်နားလည်မှုကိုနော်ဘောင်ခတ်မထားဘဲနဲ့နော်လေးလေးနက်နက်ရှုပ်ထွေးတဲ့အနေအထားအထိမြင်အောင်လည်းပဲကြည့်တတ်ဖို့လိုမယ်ဟုတ်လား။အင်းနောက်တစ်ခုဘုံဘုံတို့မရှုပ်ထွေးအောင်တရား၅ပါးထဲမှာနောက်ဆုံးကမပျက်စီးစေဆိုတော့ဘုံဘုံစောစောရှင်းပြထားခဲ့လေ။အလုတ်ကိုမပျက်စီးသေးနဲ့ကောင်းမွန်တဲ့အလုတ်တွေကိုမပျက်စီးသေးနဲ့ကမ္မနဲ့အလုတ်ကိုပျက်စီးသေးတဲ့အကြောင်းတရားတွေမှာစီးပွားပျက်ခြင်းရလည်းပဲအလုတ်ကိုပျက်စီးသေးတယ်။နော်။ပြောရရင်ပိုက်ဆံမရှိလို့ရှိရင်တချို့အလုတ်တွေကလှုပ်လို့မရဘူး။ဒါကြောင့်မလို့ဒီဥစ္စာစီးစဉ်ကိုဥစ္စာစီးပွားကိုလည်းပဲမပျက်စီးအောင်နေခြင်းဟာအလုတ်မပျက်စီးအောင်လုပ်ရရောက်တယ်လို့သူကဒီလိုလေးသုံးသပ်ပြတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာကြီးကဘာလို့ဆက်ပြီးတော့ရေးပြလဲဆိုတော့ဘုန်းဘုန်းတို့အင်္ဂုတ္တပါဠိတော်နော်အဋ္ဌကနိပါတ်ထဲမှာလာတဲ့နော်ဒီကဇာနုတုတ်တံကိုဆရာကြီးကနော်ရှေ့ပိုင်းအပိုင်းလေးကိုအကြံဉာဏ်လေးရေးပြအဲ့ဒါဘုန်းဘုန်းတော်နောက်ပိုင်းမှာဖြည့်ဆွဲ့ပြီးတော့ပြောပြခြင်းတယ်ပေါ့နော်ဒီကဇာနုသုတ်တံနဲ့ဘုန်းဘုန်းတို့ခုရောနောင်မှာချမ်းသာစေဖို့ဆိုတဲ့ခေါင်းစဉ်လေးနဲ့နော်အသေးစိတ်လေးပြောထားတာတော့ရှိတယ်အဲ့ဒီသုတ်တံအခုကတော့အကြံဉာဏ်လေးပဲပြောမှာနော်အချိန်လေးကိုကြည့်ပြီးတော့ဟုတ်လားမြတ်စွာဘုရားဟိုကက္ကရပတ္တဆိုတဲ့နော်ကောလိယမင်းသားတွေပိုင်နေဒီဏီကုံရွာကြီးတရွာမှာမြတ်စွာဘုရားတည်င်းသုံးတော့အဲ့ဒီဒီကဇာနုလို့အမည်ရတဲ့ကောလိယမင်းသားခေါင်းဆောင်တဲ့တခါတော်မတွေမိကြီးမင်းသားတွေအများကြီးအဲ့ဒါမြတ်စွာဘုရားဒီလာရောက်ပြီးတော့ဖူးမြော်ကြပူဇော်ကြတာပေါ့အဲ့လိုရောက်လာတဲ့ခါကျတော့အဲ့ဒီဒီကဇာနုကခေါင်းဆောင်ပြီးတော့မြတ်စွာဘုရားကိုရှောက်တယ်။ဘာရှောက်တုံဆိုတော့မြတ်စွာဘုရားတဲ့ဘုရားတပည့်တော်တွေကလောကီလူသားတွေပါ။ဒါကြောင့်မို့လို့စန္ဒကုဏ္ဏတာတွေကိုလည်းတုံဆွဲတယ်၊ငွေကြီးကိုလည်းပဲမက်မောတယ်၊တာယာတယ်လောကီစည်းစိမ်ကိုလည်းပဲရကျင်တယ်ပေါ့နော်ဒါပေမဲ့လို့ဒီလောက်တင်လို့လည်းပဲစိတ်ဆန္ဒနော်ရက်သွားတာတော့မဟုတ်ဘူးနောင်ဘဝနောင်တန်စရာမှာလည်းပဲကောင်းမွန်တဲ့ချမ်းသာတဲ့ဘဝကိုလည်းရောက်သွားခြင်းနေတဲ့ဘဝဒီဘဝတွင်ပြည့်စုံချမ်းသာနေလို့လည်းပဲမပြီးသေးဘူးဆိုတာကိုနားလည်တယ်ပေါ့ဆိုလို့ဒါဟုတ်လားအဲ့တော့သူတို့ကအခုခဏနေနိဗ္ဗာန်ရပြီးရောဆိုသည့်အထိနော်အလိုဆန္ဒတွေမြင့်မားနေကြတာတော့မဟုတ်သေးဘူးပေါ့နော်ဒီဘဝလည်းချမ်းချမ်းသာသာနေနိုင်ခြင်းနေတော့ဒီပြည်တော်မှာလည်းကောင်းအောင်မြင်ရကိုရောက်ချင်တယ်။တာမန်လူဒန်းစားတွေပေါ့။တာမန်အလိုဆန္ဒနဲ့တော့တာမန်ပုံကိုယ်တွေပါပေါ့။ဒါမှမဟုတ်ဘုရားတပည့်တော်တို့နဲ့ထိုက်တန်နဲ့တင့်တော်မဲ့တရားဒေသနာတစ်ပုဒ်နော်ဒီဘုရားလည်းပဲချမ်းသာဖို့နောက်ဘုရားလည်းပဲချမ်းသာဖို့အတွက်မြတ်စွာဘုရားတရားတစ်ပုဒ်ဟောပါလို့တရားတောင်းတယ်။နော်သူတောင်းတာလေးကဘုန်းဘုရားသူ့ရဲ့ယောသားမှုကိုမြင်ရလို့သဘောကျတယ်။ဟုတ်လား။သူအခုလည်းပဲချမ်းသာခြင်းနဲ့နောက်လည်းပဲပါတော့ချမ်းသာခြင်းနဲ့ဟုတ်လား။အဲ့လိုမျိုးမြတ်စွာဘုရားကိုရှောက်တော့မြတ်စွာဘုရား
เออခုပြစ္ဆုတ်ပန်ဘဝချမ်းသာခြင်းတည်းဆိုရင်ပြည့်စုံခြင်း၄မျိုးနဲ့ပြည့်စုံရမယ်နော်ပြည့်စုံခြင်းဆိုတံပတာပေါ့နော်တံပတာပြည့်စုံခြင်းအဲ့ဒီတံပတာတရား၄ပါးနဲ့ပြည့်စုံရမယ်ဟုတ်လားအဲ့ဒီတံပတာတရား၄ပါးကဘာလဲဆိုတော့ဥဋ္ဌာဏတံပတာအာရခတံပတာကလျာဏမိတ်တံပတာတမဇီဝိတတံပတာအားတဲ့ပြည့်စုံရမယ်နော်အရာဌာန၄မျိုးဟုတ်လားဥဋ္ဌာဏတံပတာဆိုတာကလုံလဝရိယရှိရမယ်ကြိုးစားရမယ်အားထုတ်ရမယ်ဥစ္စာပစ္စည်းကိုရှာရမယ်ဖွေရမယ်ဘယ်လိုရှာဖွေရမလဲဆိုတဲ့နည်းလမ်းကိုလည်းသိရမယ်အဲ့ဒီနည်းလမ်းသိတဲ့အပိုင်းမှာအကျုံးဝင်တဲ့ဥဋ္ဌာဏတံပတာလေးကိုနော်စီဝါရေးတစ်ခုကိုတကယ်လဲလှုပ်ရမယ်လှုပ်ရုံနဲ့မပြီးဘူးဘာလို့လှုပ်လဲလှုပ်တက်ရမယ်ပေါ့နော်အကြောင်းတရားကိုမြင်ရမယ်လို့မျိုးဆိုပဲအဲ့ဒီတည်းမှာတော့ထည့်ဟောတယ်ဒီအလုံးနဲ့ပတ်သက်ပြီးတော့ဘယ်လိုလှုပ်ရင်ရမလဲဆိုတဲ့အကြောင်းတရားကိုမြင်ရမယ်ဟုတ်လားဥဋ္ဌာဏတံပတာဆိုတာဟုတ်လားဘယ်လိုလှုပ်ရင်စီးပွားဖြစ်မလဲလို့သိတယ်သိပြီးတဲ့နောက်တကယ်လဲလှုပ်တယ်အဲ့ဒါကိုပဲခေါ်တော့ဥဋ္ဌာဏတံပတာဟုတ်လားနောက်အာရခတံပတာဆိုတာကကိုရှာလို့ဖွေလို့ရထားတဲ့ဒီစီးပွားဒီဥစ္စာဒီစီးစိမ်ကိုမပျက်စီးအောင်စောင့်တက်ရစောင့်ရှောက်တက်ရနော်ဒီလိုထားလို့ရှိရင်မင်းကတိမ့်သွားနိုင်တယ်တခိုးတည်းများခိုးသွားနိုင်တယ်ဟာပျောက်ပျက်ပျက်ပျက်ဒီဖြစ်သွားနိုင်တယ်မြင်းပြီးတော့မပျောက်ပျက်အောင်မပျက်စီးအောင်သူများမဖြစ်စီးအောင်နော်ဒါဟုတ်ပါတော့ထိန်ထိန်သိမ့်သိမ့်စောင့်ရှောက်တက်ရမယ်ကာကွယ်တက်ရမယ်အဲ့ဒီအရေးချင်းလည်းရှိရမယ်နော်ရှာတဲ့ယုံနဲ့မရဘူးမပျက်စီးအောင်လည်းပဲကာကွယ်တက်ရမယ်ဒါဟုတ်ပါခေါ်တော့အာရခတံပတာတဲ့ဟုတ်လားနောက်တစ်ခုကကလျာဏမိတ်တံပတာတဲ့မိကောင်းရွှေကောင်းနဲ့လည်းပြည့်စုံရမေးတဲ့နော်ဒီဘုရားချမ်းသာခြင်းတဲ့ပုဂ္ဂိုလ်တမိကောင်းရွှေကောင်းနဲ့ပြည့်စုံရမယ်ဆိုတဲ့နေရာမှာမြတ်စွာဘုရားဘယ်လိုလေးဟောထားတော့ဆိုတော့တိလားရှိတဲ့လူနော်ပထမတရားတရားရှိတဲ့လူယုံကြည်မှုရှိတဲ့လူနဲ့ပေါင်းရမယ်နော်ကိုကျင့်တရားကောင်းတဲ့တိလားရှိတဲ့လူနဲ့ပေါင်းရမယ်နောက်မနှမြောတဲ့စာကစွန့်လွတ်နိုင်တဲ့ပုဂ္ဂိုလ်နဲ့ပေါင်းရမယ်ပညာဘဝခန္ဓာအကြောင်းကိုသိတဲ့ပုဂ္ဂိုလ်နဲ့ပေါင်းရမယ်ဟောဒီ၄ချက်ကိုမှတ်ထားပြီးရင်ဒီ၄ချက်ပြန်လာအောင်ပါဟုတ်လားတတ္တာတိလစာကပညာနော်ဒီလိုတရားတရားနဲ့ပြည့်စုံတဲ့ကိုချင်းတိလနဲ့ပြည့်စုံတဲ့စွန့်လွတ်မှုနဲ့ပြည့်စုံတဲ့သိမြင်နားလည်မှုနဲ့ပြည့်စုံတဲ့လူနဲ့ပေါင်းရမယ်ပေါင်းရုံနဲ့မရဘူးတဲ့သူ့ကိုအတုလိုက်ပြီးတော့ကိုလည်းပဲတရားတရားရှိအောင်တိလရှိအောင်စွန့်လွတ်နိုင်အောင်သိမြင်နားလည်အောင်လည်းကြိုးပမ်းအားထုတ်ရမယ်အလွန်ပြည့်စုံတဲ့ဘုံဘုရားဟုတ်လားဒီပြောတာလေမြတ်စွာဘုရားပြောတာလေနော်ကလျာဏမိတ်တံပတာဆိုတာနော်အည်အသွေးရှိတဲ့မိတ်ဆွေနဲ့ပေါင်းပြီးတော့ကိုယ်တိုင်လည်းအည်အသွေးရှိအောင်သူ့ကိုအမိပြုတ်ပြီးတော့ကြိုးပမ်းအားထုတ်နိုင်ရမယ်ဒါ၃ခုမြောက်ပြည့်စုံရမယ်အကြောင်းတရားပါနော်နောက်သမဇီဝိတတံပတာတဲ့ဒါကပါတော့အသက်မွေးဝမ်းကြောင်းမှုပြုတ်တဲ့နေရာမှာမျှတအောင်အသက်မွေးတဲ့ရမယ်ပို့ပြီးတော့ရှင်းအောင်ပြောရလို့ရှိရင်ဝင်ငွေနဲ့ထွက်ငွေကိုနော်မျှတအောင်စီစစ်ပြီးတော့သုံးစွဲတဲ့ရမယ်နော်ကိုရှာနိုင်တာထက်ပို့ပြီးတော့ကိုသုံးတာမများစေရဘူးကိုရှာနိုင်တာထက်ပို့ပြီးတော့ကိုသုံးတာနည်းရမယ်ဒါမှသာလေ तू ကအဖတ်တင်မှာပေါ့နော်အဲ့တော့မြတ်စွာဘုရားနော်ငါရှာနိုင်တာဘယ်လောက်တုန်းငါသုံးမှာဘယ်လောက်တုန်းဆိုတာချိန်ကြည့်ရမယ်တဲ့ဘယ်လောက်ထိမြတ်စွာဘုရားကရုဏာနဲ့ဟောတော်ဆိုတော့ချိန်ဝင်ကင်တဲ့လူလို့ချိန်ဝင်ကင်တဲ့လူကဟာဘယ်လောက်ကလေးဟိုဘက်ကတော့တာသွားပြီဒီဘက်ကဘယ်လောက်တာသွားပြီဆိုတော့ဒီဘက်ကဘယ်လောက်မြောက်သွားမလို့စဉ်းစားရနော်အဲ့တော့ဘယ်လောက်လောက်ကလေးပဲတာတဲ့နေဘယ်လောက်လောက်ကတော့မတာတဲ့မူ तू နှိုင်းချိန်အဲ့တော့မြတ်စွာဘုရားဥမာပေးတယ်ဟုတ်လားငါဘယ်လောက်ရှာနိုင်တယ်လေငါရှာနိုင်တာကဘယ်လောက်လဲအဲ့ဒါကိုကြည့်ပြီးတော့ငါဘယ်လောက်သုံးမလဲဆိုတာကိုစဉ်းစားပဲအခုဒူတော်တော်များများအဲ့ဒီကိစ္စမှာအဲ့ဒီအင်္ဂါရချွန်ရင်းညားတာပေါ့နော်ပေါင်းဆိုသူတို့ကသူများသုံးရင်သုံးချင်တာပေါ့နော်ကိုသုံးရမယ့်အနေထားကိုသူများနဲ့သွားတိုင်တာအဲ့ဒါကိုကစားအလွဲကြီးလွဲတော့တာပဲပေါင်းဆိုကိုကသူများမှာမဟုတ်ဘဲကိုသူများကဘယ်လောက်ရှာနိုင်မှမသိပဲဟုတ်လားဒါမဲ့လို့ကိုယ်လည်းမိုက်တဲ့ဘာမှမရှာနိုင်မဲ့သုံးတဲ့လူလည်းဖြစ်ချင်လည်းဖြစ်မယ်ပေါ့အဲ့တော့သူဘယ်လိုပဲဖြစ်နေနေကိုကတော့ကိုနဲ့ကိုပဲဘာလို့ရမှာတော့ရှင်ရမှာဟုတ်လားကိုဘယ်လိုရှာနိုင်တယ်ဘယ်လောက်ရှာနိုင်တယ်လဲအဲ့ဒါကိုကြည့်ပြီးတော့ကိုဘယ်လိုသုံးမလဲဘယ်လောက်သုံးမလဲဆိုတာကိုစဉ်းစားမှာဟုတ်လားကိုရဲ့အတန်းစားကိုရဲ့အဆင့်ကိုသူများနဲ့သွားပြီးတော့ရှင်လို့မရအောင်အဲ့တော့ဒီနေရာမှာမြတ်စွာဘုရားဟောတာဘယ်လောက်တဘာဝကြာလဲဆိုရင်နည်းနည်းရှာပြီးတော့များများသုံးရင်လည်းပဲအတိအပ္ပယ်မရှိဘူးဒါပြက်ကိုပြက်စီးမယ်ဟုတ်လားများများရှာပြီးတော့နည်းနည်းသုံးရင်လည်းမြတ်စွာဘုရားမချီးမွမ်းဘူးဟုတ်အဲ့ဒီအစွန်းတစ်ဖက်ကိုလည်းသွားမနေနဲ့တချို့ကအများကြီးရှာပြီးတော့ဟာတကယ်မှကုတ်စီးနေပြီးတော့ဘာမှကိုမသုံးတဲ့လူတွေလည်းရှိတယ်အဲ့ဒါကိုမြတ်စွာဘုရားဘယ်လိုဟောတော့ဆိုတော့ဟိုကိုရှာနိုင်တာနည်းနည်းကိုသုံးတာများများဆိုရင်ဘာနဲ့တူလဲဆိုရင်တဖန်သီးစားတဲ့လူနဲ့တူတယ်လို့ကဲ့ရခံရလိမ့်မယ်တဲ့အဲ့ဒါပုံတို့စားတဲ့ဟိုတေချာကြည့်မှအတိအပ္ပယ်လေးကသိတယ်တဖန်သီးစားရဆိုဘာပြောလဲဆိုပုံတို့ဇီးဘူးပင်တို့တဖန်သီးတဖန်ပင်တို့စားခြင်းပြီးဆိုရင်အပင်ပေါ်တက်ပြီးတော့ဆွတ်တာရှားတယ်အောက်ကနေပြစ်တာပေါ့နော်ဝင်းတို့တို့ဘာတို့ခဲတို့ဘာနဲ့ပြစ်လိုက်တယ်ဆိုရင်စားခြင်းတာတစ်လုံးနှလုံးကြွေးလာတာဘရုံဘရုံဆိုအကုန်ကြွေးလာဖြုံးတီးတာကိုပြောတာဟုတ်လား
ကိုယ်နဲ့မထိုက်တန်တာတွေကိုသုံးဆွဲတာနော်အဲ့လိုကဲရခံရတဲ့တဲ့တဲ့နောက်ကိုကအများကြီးရှာနိုင်တယ်တကယ်ကိုပဲအဆင့်တန်းရှိရှိနေနိုင်ထိုင်နေတဲ့လူတယောက်ဒါပေမဲ့လို့အဆင့်မီအောင်သုံးဆွဲတာမရှိဘူးကိုယ့်အဆင့်တန်းမီအောင်မသုံးဆွဲနိုင်နှမျောနေတာသူကသိန်းတာကိုပဲအရသာခံနေတာမဟုတ်လားအဲ့ဒါကြတော့လေမြတ်စွာဘုရားဘယ်လိုပြောလဲဆိုတော့ဒါလည်းပဲမချီးမွမ်းတိုက်ဘူးတဲ့ဘယ်လိုမျိုးကဲရတဲ့အရှိလဲသူကြတော့ခုကိုရမယ်အားကိုရမယ်အားထားရမယ်သေရတဲ့လူလို့သူများကဲ့ရတာကိုခံရလိမ့်မယ်တဲ့သူ့မှာပတ်စံတွေသာရှိတာအဲ့ပတ်စံတွေကသူ့အတွက်အားကိုရမှာဖြစ်ဘူးအဲ့ပတ်စံတွေကြောင့်သူဘာမှသိပ်ပြီးတော့ချမ်းချမ်းသာသာသူမနေလဲရအောင်ပြီးတော့သေတော့လည်းဘာဖြစ်တော့ထားခဲ့မှာပဲလေသူ့ကိုသူတောင်မသုံးလောက်အောင်နော်ဟိုဒီလောက်ကြီးကုတ်စည်းနေနေသူများပေးဖို့ဆိုတာသူတော်တော်ကိုမစင်သားတဲ့အနေထားမှာရှိမယ်ဟုတ်လားအင်းထားတော့အဲ့ကြတဲ့ဘုန်းကြီးတို့ပြောရင်တာပါတော့သမဇိဝိတတမရာဆိုတာဝင်ငွေနဲ့ထက်ငွေနဲ့ညီမြအောင်နော်နေတဲ့ရမယ်စားတဲ့တောက်တဲ့ရမယ်သုံးတဲ့ဆွဲတဲ့ရမယ်ဒါပြောတာနော်အဲ့ဒီတမရာတရား၄ပါးနဲ့ပြည့်စုံရင်သေချာပေါက်ဒီလိုဟာပါတော့ပစ္စုပန်မှာကြီးပွားမယ်ချမ်းသာမယ်လို့အဲ့လိုဟောတယ်ဟုတ်လားအဲ့ဒါဆက်ပြီးတော့မြတ်စွာဘုရားအဲ့ဒါလိုတမရာတရား၄ပါးနဲ့ပြည့်စုံလို့ကြီးပွားမှုချမ်းသာမှုကိုယ်မရလာပြီဆိုလို့ရှိရင်မပြီးသေးဘူးတဲ့အဲ့ဒီကြီးပွားမှုကိုထိန်းထားနိုင်ရမယ်အဲ့ဒါဘယ်လိုထိန်းမလို့အဲ့ဒါကိုမြတ်စွာဘုရားထက်ဟောဆက်ပြီးတော့ဟောတယ်ဥမာပေးပြီးတော့ဟောတာသူကဟိုရေကန်ကြီးတကန်တစ်ဖက်ဆယ်ကန်ကြီးတစ်ဖက်ကပိတ်ထားတာဟိုဘက်ကတော့သူကဘောင်မရှိဘူးကုံမြင့်တွေဘာတွေကရေတွေစီးကြတာမတည်းနိမ့်တဲ့ဘက်ကနေပြီးတော့ဘောင်ကြီးခတ်ပြီးတော့ပိတ်ထားအဲ့ဒါကိုတစ်ဖက်ဆယ်ကန်လို့ခေါ်တယ်ဟုတ်လားအဲ့ဒီတစ်ဖက်ဆယ်ကန်ကိုဘုံတို့ကြိုးကြမှာဆိုလို့အပေါက်တွေဘာတွေဖောက်ထားရလဲရှိတယ်ရေကိုလွတ်ပေးလို့လည်းရအောင်ပေါ့နော်အဲ့ဒီတစ်ဖက်ဆယ်ကန်ကြီးကိုနော်ဝင်ပေါက်တွေကိုအကုန်ပိတ်ထားတယ်ချောင်းတွေမြောင်းတွေအကုန်ပိတ်ထားပြီးတော့ထွက်ပေါက်တွေကိုအကုန်ဖွင့်ထားတယ်ဆိုလို့ရှိရင်သေချာပေါက်ဒီရေရပါတော့ခံသွားဟုတ်လားဝင်ပေါက်တွေကိုအကုန်ဖွင့်ပြီးတော့ထွက်ပေါက်တွေကိုအကုန်လုံးပိတ်ထားမယ်ဆိုရင်တော့တေချာပေါက်ဒီကန်ကြီးရာရေးတွေဖြီးသွားမယ်အဲ့ဒါမျိုးဆိုဗျာဥမာပေးတာအဲ့လိုဆိုရင်ကိုကဒီသံဗရာတရား၄ပါးနဲ့ပြည့်စုံပြီးတော့ကိုပစ္စည်းတွေကိုရှားထားပြီးရပြီကန်ကြီးထဲမှာရေးတွေရောက်ပြီဟုတ်လားအဲ့ဒါကိုကထွက်ပေါက်တွေကိုမပိတ်ဘူးဆိုရင်အဲ့ဒီရေးကဘာဖြစ်သွားမှာလဲခန်းသွားမှာပေါ့နော်ယိုထွက်ကုန်မယ်အဲ့ဒီထွက်ပေါက်၄ခုကိုမျိုးဆိုဗျာပါဟောင်းလုံးဆိုတော့အဋ္ဌိရုဒ္ဒမိမကျူးအပျော်ပါမက်ဟုတ်လားသူရာဒုဒ္ဒမူရရှိဝအယက်သေးတာကျူးတယ်ဟုတ်လားပြီးတော့အခါဒုဒ္ဒကနန်းကျူးတယ်ကနန်းဆိုတော့လောင်းကစားကိုပြောတာမိမကျူးတယ်မူရရှိဝကျူးတယ်အယက်ကောပါနော်အယက်အဓိကပေါ့ဟုတ်လားပြီးတော့ပါတော့ကနန်းကျူးတယ်ဆိုတာလောင်းကစားကျူးတယ်ပါပမိတ်တာတယ်လေးခုမြောက်ကသူကမိတ်ရွှေပြက်ရှိအဲ့ဒီလေးခုရှိရင်တော့အဲ့ဒါဟိုထွက်ပေါက်တွေအကုန်ဖွင့်ပြီးတော့ဝင်ပေါက်တွေကိုပိတ်ထားတဲ့ရေကန်ကြီးလို့ပျက်စီးသွားမယ်ပေါ့နော်အဲ့ဒီလေးခုမလုပ်ဘူးဆိုလို့ရှိရင်တော့ထွက်ပေါက်ဖွင့်ပြီးတော့အဲဝင်ပေါက်ဖွင့်ပြီးတော့ထွက်ပေါက်ကိုပိတ်ထားတဲ့ရေကန်လိုပြည့်စုံသွားမေးလို့အဲ့လိုမျိုးဆိုပါဗျာဟောဟုတ်လားဒါကဘုန်းဘုန်းတို့နော်မပျက်စီးစေဆိုတာနဲ့ပတ်သက်ပြီးတော့ပစ္စုပန်မှာကြီးပွားချမ်းသာဖို့ပြည့်စုံရမယ်တံ္ဗရာတရား၄ပါးနဲ့ပိတ်ဆို့ရမယ်ထွက်ပေါက်ကြီး၄ခုကိုပြောတာဟုတ်လားအဲ့ဒါမျိုးဆိုပါဗျာတရားမဆုံးသေးဘူးနော်သူတောင်းထားတဲ့လူကဘယ်လိုတောင်းထားပစ္စုပန်လည်းချမ်းသာခြင်းတယ်ပြီးတော့ဘာတုန်းတန်တရားမှာလည်းပဲချမ်းသာခြင်းတယ်ဘုဘုံတော်ပြစ္ဆုတ်မှန်ဘဝနဲ့ပြီးတော်မှာမဟုတ်ဖဲကိုဟုတ်လားအဲ့တော့တန်တရားမှာချမ်းသာဖို့အတွက်မြတ်စွာဘုရားဘာဆက်ပြီးတော့ညွှန်ပြလဲဆိုတော့တတ္တသီလစာကပညာဒီတရားလေးမျိုးနဲ့ပြည့်စုံရမေးတဲ့ဆိုတော့ဘုဘုံအရေးအမြဲပြောရတယ်နော်ဒါလေးမှတ်ထားပြန်လာမယ်ဆိုတော့ဒါပြောတာဟုတ်လားမြတ်စွာဘုရားရဲ့ဂုံကျေးဇူးမြတ်စွာဘုရားရဲ့အရည်အသွေးမြတ်စွာဘုရားရဲ့အခြေအနေမှန်တွေကိုနော်တကယ်သိမြင်နားလည်ပြီးတော့နော်ယုံကြည်တဲ့စိတ်ကြည်ညိုတဲ့စိတ်ရှိရမယ်ဒါသာတရားပဲဖះအပေါ်မှာကြည်ညိုမှုယုံကြည်မှုရှိရင်ကျန်တဲ့တရားနဲ့တန်ခါကံကံရဲ့အကျိုးမှာယုံမိသားပဲဟုတ်လားတရားတရားနဲ့ပြည့်စုံတယ်ဆိုတာเนาะမြတ်စွာဘုရားဂုံတော်ကိုးပါးကိုနားလည်ပြီးတော့ယုံကြည်ရမယ်ဒါပြောတာဟုတ်လားပြီးတော့ပါတော့သီလတံ္ဗရာငါးပါးသီလပြည့်စုံရမယ်เนาะစာကတံ္ဗရာเนาะဆေးထားတဲ့လက်တောင်းတိုင်းပေးမယ်ဆိုတဲ့အနေအထားမျိုးနဲ့เนาะညီကတွေ့တာမှုเนาะအလွန်နေတဲ့အနေအထားမျိုးနဲ့နှမျိုးဝင်တူမှုမစ္စရိယအငြိကြီးကိုရှေးကျောပြီးတော့နေတဲ့လူတယောက်ဖြစ်အောင်ကြိုးစားရမယ်ပေါ့ဟုတ်လားပြီးတော့ပါတော့ပညာနဘဝခန္ဓာရဲ့နအိစ္ဆဒုက္ခအနတ္တကိုသိမြင်တဲ့မြတ်စွာဘုရားတော့ဖြစ်ချင်းပြည့်ချင်းကိုမြင်နိုင်တဲ့ကိလေသာဒုတွေကိုနော်ထိုးပေါက်ဖျက်ဆီးပြစ်နိုင်တဲ့နောက်ဆုံးမဉ္ဇဉ်ဖွဉ္ဇဉ်ကိုရစေတဲ့ဒီလိုဉာဏ်လေးကိုဒီနေရာမှာပညာလို့ပြောတာဟုတ်လားဒါကြောင့်တန်တရားမှာချမ်းသာခြင်းတယ်ဆိုလို့ရှိရင်ကြတော့တတ္ထာသီလစာကပညာ၄မျိုးနော်တတ္ထာတံ္မာသီလတံ္မာစာကတံ္မာပညာတံ္မာဒီလိုလေးမြတ်စွာဘုရားဟောတယ်ဟုတ်လားဒါပါလဲဆိုတော့ဒီကဇာနုတုတ်တံပေါ့နော်အဲ့တော့ဘုံဘုံတို့ဒါလေးကနော်အနာကုလာဇကမ္မန္တာနော်မရှိဝင်ထွေးခြင်းနော်မရှိအောင်နေတတ်တာမင်္ဂလာဆိုတာနဲ့ပတ်သက်ပြီးတော့နော်ဒါလူငယ်ပိုင်းလူလတ်ပိုင်းဘဝနဲ့ပတ်သက်ပြီးတော့ဒီဥစ္စာက
เนาะပြောထားတဲ့အပိုင်းပေါ့เนาะဆက်ပြီးတော့ဒီမရှုပ်ထွေးခြင်းဆိုတဲ့ဇာတ်ကားနဲ့ပတ်သက်ပြီးတော့เนาะလေးနေတဲ့ဒေသနာတွေနဲ့ဆက်ဆက်ပြီးတော့တွေးစရာလေးဖြစ်အောင်နည်းနည်းပြောခြင်းသေးတယ်ဟုတ်လားကျန်တဲ့အချိန်လေးမှာเนาะရှုပ်ထွေးတယ်ဆိုတဲ့စကားလုံးကနေပေအကျေကြီးလို့ဘုံဘုံပြောတယ်เนาะအဲ့တော့အခုပြောမဲ့ဒီရှုပ်ထွေးခြင်းဆိုတာတွေကြတော့သူကအတိပ္ပယ်တွေကအများကြီးလေးနေသွားတယ်အဲ့ဒါတွေမရှုပ်ထွေးမှဒီမင်္ဂလာနဲ့ပြည်စုံတယ်လို့ဆုလိုတာတော့မဟုတ်ပါဘူးမရှုပ်ထွေးဘူးဆိုတဲ့စကားလုံးနဲ့ပတ်သက်ဆက်ဆက်နေတဲ့လေးနေတဲ့ဒေသနာကိုဓမ္မဘုဟုတ္တဖြစ်စေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပဲပြောတာအခုပြောမဲ့အရာတွေနဲ့ပြည်စုံမှဟာအနာကုလစာကမန္တမင်္ဂလာနဲ့ပြည်စုံတာလို့ဘုမောကဆုလိုတာမဟုတ်ဘူးเนาะဒါပေမဲ့မရှုပ်ထွေးခြင်းဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့เนาะဒေသနာတို့တွေနဲ့ဒေသနာတို့တွေထဲမှာလာတဲ့အကြောင်းအရာတွေကိုเนาะဓမ္မဘုဟုတ္တရစေဖို့ဆိုတဲ့ရည်ရွယ်ချက်တက်တက်နဲ့အခုနောက်ကျန်တဲ့အကြောင်းအရာလေးကိုပြောမယ်အဲ့ဒါပါလဲဆိုတော့ပထမဒေသနာတစ်ခုဒါလူတော်တော်များများကြားဘူးပါလေ။နောက်ဒေသနာချင်းကိုနောက်ဆက်ဆက်ပြီးတော့တွေးရတာလည်းပဲအရာသာတစ်မျိုးရှိစေခြင်းလို့ဘုမောဒါလေးကိုပြောတာ။ဘုမောတို့နိဒာနဘဝကတန်ရုပ်ပါဠိတော်မှာမှတ်တမ်းတင်ထားတဲ့အကြောင်းအရာတစ်ခုပေါ့နော်။ရှင်အနန္ဒာကမြတ်စွာဘုရားကိုရှောက်တယ်လေ။ပရိစ္ဆေသမုပ္ပတ္တရာဟာသူ့ဉာဏ်ထဲမှာအလွန်မပေါ်လွင်တဲ့ထင်ရှားတယ်၊လွယ်ကူတယ်လို့တောင်ထင်ရတယ်။အဲ့ဒါလိုပြောတော့မြတ်စွာဘုရားအနန္တအဲ့လိုမပြောနဲ့ပရိစ္ဆေသမုပ္ပါဒ်လွယ်လဲမလွယ်ဘူးเนาะပေါ်လွင်ထင်ရှားမှုမရှိဘူးလေးနဲ့တည်းခက်ခဲတယ်နဲ့နေတယ်ပေါ့အဲ့ဒီကနေဆက်ဆက်ပြီးတော့မြတ်စွာဘုရားစကားတစ်ခွန်းပြောတယ်ဧတတနန္ဒဓမ္မတာအနန္ဒုဘောဓာအပတိဝေဒာဧဝမေယံပဇာတန္တာကုလကဇာတာကုလကန္တိကဇာတာမုံဇပပဇဗုဒ္ဓအပါယံဒုက္ကဋိဝိနိပါဒံတန္တာရဏတိဝတ္တိဒီပရိစ္ဆေသမုပ္ပါအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတယ်ဒီဖြစ်စဉ်ကိုနားမလဲကြလို့တော့ဒီဖြစ်စဉ်ကိုထိုးထွင်းပြီးတော့မသိကြလို့ဟောဒီတတ္တဝါတွေဟာတဲ့နော်အပါယံဒုက္ခတိဝိနိပါဒံတန္တာရနာတိဝတ္တိတဲ့နော်ပျက်စီးသဖြင့်ကြာရမကောင်းသဖြင့်လာရဖျို့ဖျဲပျက်စီးရဲ့ကြာရဒီအပေတန်တရားကိုသူတို့မလွန်မြောက်နိုင်ဘူးတဲ့နော်အပေတန်တရားအပါဝင်ဒီဒုက္ခဘုံကိုသူတို့မလွန်မြောက်နိုင်ဘူးအဲ့ဒီမှာဘုံဘုံတို့မြတ်စွာဘုရားသုံးလုံးသွားတယ်သူတို့ရှိရစကလုံးလေးသုံးလုံးကပြောစရာအလွန်ကောင်းတယ်တန္တာကုလကဇာတာကုလကန္တိကဇာတာမုံဇပပဇဘူတာနော်တန္တာကုလကဇာတာဆိုတာချီဝင်ဥပေါကြီးလို့ရှုပ်ထွေးနေကြတယ်လို့ပြောတာဒီចောင်းជោဆက်နော်သဘာဝဖြစ်စဉ်ကိုကုခန္ဓာရဲ့ចောင်းជោဆက်သဘာဝဖြစ်စဉ်ကိုအမှန်ကမသိမမြင်နားမလည်လို့ဒီတရားတွေရဲ့အနေဒါချီဝင်ဥပေါက်နေတယ်လို့ရှုပ်နေတယ်လို့ပြောတာဘယ်အစအရှင်းလို့ရှင်းရမှာမသိဘူးเนาะတန္တာကုလတန္တာကုလကဇာတာဆိုချီဝင်ဥပေါက်ပြောတယ်เนาะကုလကန္တိကဇာတာတဲ့ဒါပါတော့ဆိုဟိုစာပေါင်းတိုက်ကြီးလို့ရှုပ်နေတယ်တဲ့အဲဒါစာပေါင်းတိုက်ကြီးကြည့်ပါဦးဘယ်လောက်ရှုပ်တော့เนาะဘယ်အမြင်လေးကဘယ်သွားပြီးတော့ဘယ်ဆုံးတယ်ဆိုတော့တိတိကျကျမသိနိုင်ဘူးရှုပ်ထွေးနေတယ်ဟုတ်လားမုံစပပစဗုဒ္ဓတဲ့เนาะမျက်ခင်းပြင်เนาะမျက်တည်မျက်ချောက်တည်းဟာကိုင်းချောက်တည်းပေါက်နေတယ်တကယ်ကိုရှုပ်ထွေးတဲ့နော်မြက်တော်ကြီးတွေမြင်ကြည့်လိုက်ပေါ့ဟုတ်လားတိုးရဲဖို့တောင်မလွယ်ဘူးနော်မြက်တော်ကိုင်းတော်တွေဟုတ်လားရှုပ်ထွေးနေဘာမှကိုမမြင်ရဘူးနော်အဲ့တတ္တဝါတွေရဲ့အနေအထားကိုမြတ်စွာဘုရားအဲ့ဒါလိုလေးပြောတာဟုတ်လားတန်တရားထဲမှာနော်ရှုပ်ထွေးမှုမျိုးစုံကိုသူတို့နော်ရှင်းလင်းအောင်မလုပ်နိုင်မဲနဲ့နော်အပေတန်တရားကိုသူတို့တက်ဆင်းရင်းနဲ့နော်ဒုက္ခတွေကနေသူတို့မလွတ်ကြဘူးဘာဖြစ်လို့တော့ဒီပရိစ္ဆေသမုပ္ပါဒ်နော်အကြောင်းအကျိုးဆက်ဆက်ဖြစ်ပေါ်ပြောင်းလဲနေတယ်တဘာဝကိုမသိဘူး။နဘဝခန္ဓာဆိုတာတကယ်တမ်းကနော်ဆင်းရဲဒုက္ခတွေပဲအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတဲ့နော်ဒုက္ခအစင်အတန်းတက်တက်ပဲပေါ့နော်။ဘုံဘုံတော့ဒါကိုဒုက္ခအစင်အတန်းတက်တက်လို့မသိဘူးပေါ့နော်။ဘာကြောင့်ဘာဖြစ်တယ်လို့လည်းမသိဘူး။ဒီဖြစ်နေတဲ့ဟာလည်းဘာဆိုတာလည်းမသိဘူးပေါ့။ဟုတ်လား။တကယ်တမ်းကကိုယ့်ဘဝရဲ့ဖြစ်စဉ်ကဘာတဲ့တော့ဧဝမေတ္တကေဝလတ္တဒုက္ခခန္ဓာတသမှုရေဟောတိ။နော်ပရိစ္ဆေသမုပ္ပါဒ်ရဲ့နောက်ဆုံးပိုက်ကလေးဒါလူတိုင်းရနေတာပဲလေအဲ့ဘဝကိုမြတ်စွာဘုရားမှတ်မှန်ကန်ကန်နော်ဝေဖန်သုံးသပ်ပြထားတာဘဝဆိုတာဒါပဲလို့ပြောထားတာဘာတဲ့တုံဘဝဆိုတာနော်ဒုက္ခရဲ့အစင်တန်းနော်ဧဝမေတ္တကေဝလတ္တဒုက္ခခန္ဓတတမှုရောဟောတိဧဝမေတ္တကေဝလတ္တဒုက္ခခန္ဓတကေဝလဆိုတာတက်တက်ဘာမှမရောဘူးဘာတက်တက်လဲဆိုတော့ဒုက္ခခန္ဓတဒုက္ခဆိုတာဆင်းရဲခန္ဓာဆိုတာအစုအပုံနော်ဆင်းရဲအစုအပုံကြီးတက်တက်စင်ရဲမှာတခုတည်းလည်းမဟုတ်ဘူးအစုပုံကြီးဟုတ်လားအဲ့ဒီအစင်ရဲအစုပုံကြီးထဲမှာဒုက္ခလေးနည်းနည်းလေးများပါလိမလားလို့မမျော်လင့်နဲ့အဲ့ဒီဘာမှမပါဘူးစင်ရဲဒုက္ခအစုပုံကြီးတက်တက်ပေါ့နော်ဧဝမေတ္တအဲ့ဒီလိုနဲ့နော်ကေဝလတ္တဒုက္ခခန္ဓတစင်ရဲအစုပုံကြီးတက်တက်တာလည်းဖြစ်ပေါ်နေတာဧဝမေတ္တကေဝလတ္တဒုက္ခခန္ဓတသမှုရေဟောတိန
နော်ဘဝဆိုတာဒါပဲဒါပေမဲ့ဘုန်းကြီးတို့အဲ့ဒါကိုသိလားမသိဘူးမသိတဲ့အခါကျတော့ဘဝအပေါ်မှာမဲ့မောမှုရှိတယ်ဟုတ်လားဒီဘဝနဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့ကာမအပေါ်မှာမဲ့မောမှုရှိတယ်ဟုတ်လားဘဝနဲ့ကာမအပေါ်မှာအကြီးအကျယ်ဆွဲလန်းနေတဲ့အတွက်ကြောင့်ဘဝကလည်းမလွတ်ဘူးကာမကလည်းမလွတ်ဘူးအဲ့တော့ကာမနဲ့ပတ်သက်တဲ့ဒုက္ခကိုလည်းဘုန်းကြီးတို့ရင်ဆိုင်ဖြေရှင်းရတယ်ဘဝနဲ့ပတ်သက်တဲ့ဒုက္ခတွေကိုလည်းကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေခံရတယ်အဲ့တော့ကိုယ့်ဘဝဘယ်လိုဖြစ်နေတုံးဆိုတော့မြတ်စွာဘုရားသုံးသပ်ပြတာနော်ခြိဝင်ဥပေါက်လိုရှုပ်ထွေးနေတယ်ဟုတ်လားစာမောင်းတိုက်လို့ရှုပ်ထွေးနေတယ်เนาะကိုင်းတော်မြတ်တော်ကြီးလို့ရှုပ်ထွေးနေတယ်ဒါသုံးထားတယ်ဟုတ်လားဒါကြောင့်မရှုပ်ထွေးအောင်နေရမယ်ဆိုတဲ့ဥစ္စာကိုเนาะဒီဒေသနာလေးတွေနဲ့เนาะဘုသူဒအနေနဲ့တွဲဖက်ပြီးတော့စဉ်းစားဖို့ဘုံဘုံပြောပြတာဟုတ်လားเนาะဒီလိုနဲ့နဲ့နေနေကြီးနေနိုင်မှဒီမင်္ဂလာပြည့်စုံတယ်လို့ဆိုလိုတာတော့မဟုတ်ဘူးเนาะဟုတ်လားအဲ့လိုနေနိုင်မယ်ဆိုရင်တော့ပို့ပြီးတော့မင်္ဂလာရှိသွားမှာတော့အသေးချာပဲဟုတ်လားနောက်တစ်ပုံမို့လို့ဒီအရှုပ်ဆိုတာနဲ့ပတ်သက်ပြီးတော့ပြောစရာကောင်းတဲ့အကြောင်းအရာတစ်ခုเนาะအချိန်ကမရှိတော့ဘူးအဲ့တော့နည်းနည်းပဲ2မိနစ်3မိနစ်လောက်ပြောလိုက်လည်းရပါတယ်လေဟုတ်လားအဲ့ဒါကဘုံဘုံတို့ဝိသုဒ္ဓိမဲ့ကျမ်းစာဆိုတာအလွန်မှထင်ရှားတယ်ပေါ့เนาะအလွန်လည်းပဲကောင်းမွန်ပြည့်စုံတဲ့ဗုဒ္ဓဘာသာဝင်တွေအထွတ်အမြတ်ထားတဲ့เนาะကျမ်းစာတွေကကျမ်းစာတစ်ခုအဲ့ဒီဝိသုဒ္ဓိမဲ့ကျမ်းစာကြီးဟာเนาะမြတ်စွာဘုရားရဲ့တုတ်တန်တရားဒေသနာတစ်ပုဒ်ကိုအခြေခံပြီးတော့အဲ့ဒီတရားဂါထာတစ်ပုဒ်ကိုအခြေခံပြီးတော့ရေးထားတာအဲ့ဒီကာထာကဘာလဲဆိုတော့တိလေပရိဋ္ဌာယနရောတပင်ညောစိတ်တံပင်ဉ္စပါဝယံအာတပိနိပကောပိခုသောဣမံဝိဇတိယေစတံဒီကာထာလေးကိုအခြေခံရေးတာဒီကာထာလေးကဘာလို့မြတ်စွာဘုရားဟောရတော့ဆိုတော့နှစ်သားတစ်ပါးကမြတ်စွာဘုရားကိုလာပြီးတော့မေးတယ်တဲ့အန္တောဇတာဗဟိဇတာဇတာယဇတိတာပဇာတန်တံဂေါရမပု္ပ္ပာယိကောဣမံဝိဇတိယေစတံအရှင်ဘုရားတဲ့တတဝါတွေမှာအပြင်ကလည်းရှုပ်နေတယ်တဲ့အတွင်းကလည်းရှုပ်နေတယ်နော်ရှုပ်ဆိုတဲ့စကားလုံးကဇတဆိုတာအရှုပ်ထွေးပဲအဲဘုံအဘိဓမ္မာလေးကြည့်ခဲ့တယ်ဇတကလိုမြန်းနော်အတိဘေတွေရသေးလေဆိုသူ့ရဲ့အဓိကအတိဘေကအရှုပ်ထွေးပဲခုနတုန်းကအာကုလဆိုတာလည်းအရှုပ်ထွေးပဲအနာကုလဆိုတာအရှုပ်ထွေးမရှိတာဟုတ်လားမရှုပ်အောင်လုပ်တတ်တာပေါ့နော်အနာကုလဇကမ္မတာအဲ့ဒါနဲ့ဆက်ဆက်ပြီးတော့ဒါတွေပြောနေတာဟုတ်လားအန်တောဇတအတွင်းထဲမှာလည်းရှုပ်နေတယ်နော်ဗဟိဇတအပြင်ဘက်ကလည်းရှုပ်နေတယ်အပြင်ကရှုပ်တယ်ဆိုတာအာယုန်နဲ့ရှုပ်တာကိုပြောတာအတွင်းကရှုပ်တယ်ဆိုတာကိလေသာနဲ့ရှုပ်တာကိုပြောတာဟုတ်လားအဲ့လိုမျိုးအရှုပ်တွေနဲ့ဇတာယဇတိတာပဇာတဲ့ဒီတတ္တဝါတွေအဲ့ဒီအရှုပ်တွေနဲ့ရှုပ်ထွေးခတ်ပြီးတော့နေနေကြတာတဲ့တန်တန်ဂေါရမပု္ပ္ပာမိကောဣမံဝိဇတိယေစတံမြတ်စွာဘုရားကိုတပြီးတော့မေးပါလေတဲ့ဘလို့နီးနဲ့ဘလို့လူဟာအဲ့ဒီအရှုပ်တွေကိုရှင်းအောင်လုံနိုင်မလဲတဲ့နော်အရှုပ်ကိုရှင်းအောင်ဘလို့လူဟာဘလို့နီးနဲ့လုံနိုင်မလဲဆိုတော့မြတ်စွာဘုရားအဲ့ဒီမှာဟောတာတိလေပရိဋ္ဌာယနရောတပင်ညောနော်အရှုပ်ရှင်းကျင်တဲ့လူဟာပထမကိုချင်းတီလာမှာတီရမယ်တဲ့ဟုတ်လားကိုယ့်ရဲ့ကိုချင်းတီလာမဖြူစင်ဘူးဆိုရင်ကိုယ့်ရဲ့အရှုပ်ရှင်းတဲ့လုပ်ငန်းစဉ်မှာ तू ကနောက်ဆန်တန်ငယ်ငယ်ဖြစ်တတ်တယ်။ဒါကြောင့်မို့လို့တီလာဖြူစင်မှုပေါ်မှာဘာလို့မလို့ရက်တီရမယ်ပေါ့နော်။တီလေပြိဋ္ဌာယ။အဲ့လိုလူကဘယ်လိုလူတုံးဆိုတော့နရောတပညော तू ကပင်ကိုညာလည်းရှိအောင်မပင်ကိုညာမရှိဘဲနဲ့ဆိုရင်လည်းပဲတရားလူတရားမြတ်ကမရနိုင်ဘူး။ဆိုတော့တိဟိတ်မဖြစ်ဘူးဆိုရင်တရားလူတရားမြတ်မရနိုင်ဘူး။ဒီဘဝမှာဘယ်လိုလုပ်လို့မရနိုင်သေးဘူး။ဟုတ်လား။တော့တရားထုတ်တရားမြတ်ရကျင်တဲ့အရှုပ်ရှင်းကျင်တယ်ဆိုရင်လည်းပဲသူကအရင်တောင်းဆိုတာပါတော့ပင်ကိုညံလေးတော့လည်းပါရအောင်ပဲထိုက်တဲ့အကောင်အဆိုးပြောတဲ့စကားလေးတော့ခွဲချမ်းပြီးတော့နားလေတဲ့အဆင့်တော့ရှိရမယ်ဒါကတော့လူတိုင်းနည်းနည်းရှိပါတယ်ဒီချက်ကတော့အားငယ်စရာမရှိဘူးဟုတ်လားအဲ့လိုပင်ကိုညံရှိတဲ့လူဟာသီလပေါ်မှာရက်တည်ပြီးတော့စိတ်တံပြင်ဉ္စဘာဝယံနော်စိတ်တံဆိုတာတမာတိကိုရည်ညွှန်းတာနော်ပင်ဉ္စပညာဆိုတာအတိကိုရည်ညွှန်းတာနော်အဲ့ဒီတမာတိနဲ့ပညာကိုပွားမယ်ဆိုလို့ရှိရင်တဲ့အတဘိနိဘဂောဘိက္ခုလုံလဝရိယနဲ့ဉာဏ်ပညာရင့်ကျက်တဲ့အဲ့ဒီပုဂ္ဂိုလ်ဟာသောဣမံဝိဇတိယေစတံအဲ့ဒီအရှုပ်တွေကိုသူရှင်းနိုင်လိမ့်မယ်တဲ့ရေတံရာဘောဇာဒောဇောဇာအဝိဇ္ဇာဇာဝိဓာစီတာခိနာတဝအရဟံတောတေတံဝိဇတိတာဇတာတဲ့နော်ယာကဒောဒမောဟအဝိဇ္ဇာတွေအကုန်လုံးကုံသွားပြီဆိုရင်အဲ့ဒီယန္တာပုဂ္ဂိုလ်ဟာအရှုပ်တွေကိုအကုန်လုံးရှင်းပြီးသွားပြီလို့ဆိုရမယ်တဲ့နော်ယထနာမင်းစရူပင်းစအတေတံဥပါရုဇတိပဋိကံရူပတင်ညာစဣထေတာစိတ်စတိဇတာအဲ့ဒါဘုံဘုံကအကုန်လုံးစုံအောင်ပြောလိုက်တာပါဘုရားသုံးဂါထာဟောတာ။အိုးသုံးဂါထာလုံးပြောလိုက်တယ်။နောက်ဆုံးဂါထာရဲ့အဓိပ္ပာယ်ကနော်ရုပ်တည်နံဒီအကုန်လုံးချုပ်ပြီးတော့နော်ပဋိကဆိုတဲ့ထိပါလို့တဲ့အမှတ်တင်ညာနော်ရူပတင်ညာနော်ဒီတင်ညာတွေအကုန်ချုပ်ပြီးတော့နော်ဆိုတော့ပြောတာဒါဒါယဟန္တာပုဂ္ဂိုလ်ပဲရည်ညွှန်းတာပါပဲဟုတ်လား။အဲ့ဒီလိုအနေထားမျိုးနိဗ္ဗာန်ပေါ့နော်ဒီနိဗ္ဗာန်မှာအကုန်လုံးဒီအရှုပ်ထွေးတွေဟာရှင်းသွားတယ်လို့အဲ့လိုပြောတာဟုတ်လား။အဲ့ဒါဘုံဘုံတို့နော်ရှုပ်ထွေးမှုမရှိတာမင်္ဂလာဆိုတာနဲ့ပတ်သက်ပြီးတော့ဒါကဏီဝုံပိုင်းလေးမှာလေးနဲ့တဲ့ဒေသနာလေးတွေကိုဓမ္မဘုသူတ္တဖြစ်စေဖို့ပြောပြတာဟုတ်လားအဲ့တော့ဒီဒေသနာကဒီအနာကုလဆက်ကမ္မန္တာဆိုတာက
ဟာရာဂဒေါသမောဟအရှုပ်တွေအကုန်လုံးကုန်သွားမှဒီမင်္ဂလာနဲ့ပြည့်စုံတာလို့ဆိုလိုတာမဟုတ်ဘူးနော်။နော်အပေါ်ရန်အရှုပ်တွေမလုံနိုင်ရင်လည်းဒါမင်္ဂလာပဲ။ဒါပေမဲ့နောက်ဆုံးအဲ့ဒီလောက်ထိလုံနိုင်မယ်ဘာမှကိုဘဝအရှုပ်တွေကိုမရှိတော့ဘူးဆိုရင်တော့အတိုင်းထက်လုံမင်္ဂလာတော့လည်းဖြစ်သွားမှာပေါ့။သို့တော်ကြီးရွယ်ချက်ကဘလို့ရွယ်ချက်နဲ့ဘုံဘုံပြောတာတော့ဓမ္မဘဟုတုတ္တဖြစ်စေဖို့ဆိုတဲ့ရွယ်ချက်နဲ့ပြောတာဟုတ်လား။အဲ့တော့ဘုံဘုံတို့နော်အနာကုလာစကမ္မန္တမင်္ဂလာနဲ့ပတ်သက်ပြီးတော့နော်ရှင်းရှင်းလင်းလင်းနားလည်ထားအောင်ပါ။ဘဝမှာမရှုပ်အောင်နေရမယ်။မရှုပ်အောင်ပြောတဲ့ရမယ်မရှုပ်အောင်တွေးတဲ့ရမယ်။နော်ဘလို့နေတာဘလို့လှုပ်တာဘလို့ပြောတာဘလို့တွေးတာတွေကရှုပ်ထွေးတယ်လေဆိုတာဏ္ဍန်ပိုင်းတော့ပုံပုံပြည့်ပြည့်စုံစုံပြောထားပြီးပြီနော်။မလှုပ်တဲ့နာကိုလှုပ်တာရှုပ်ထွေးကြောင်းလှုပ်တဲ့နာကိုမလှုပ်တာရှုပ်ထွေးကြောင်းအနှစ်သာရလေးအဲ့ဒါလေးကိုဖုံဖုံတို့ကောင်းကောင်းလေးမှတ်မိအောင်မှတ်ရမယ်ဟုတ်လား။လှုပ်တဲ့နာလှုပ်ရင်ရှုပ်မယ်။လှုပ်တဲ့နာမလှုပ်ရင်လည်းရှုပ်မယ်။ဟုတ်လားမပြောတဲ့နာပြောမယ်ပြောတဲ့နာမပြောဘူးဒီထဲမှာကျုံဝင်သွားပြီနော်။မတွေးတဲ့နာတွေးမယ်တွေးတဲ့နာမတွေးဘူးဒါဆိုရင်ပါတော့ရှုပ်လိမ့်မယ်ဟုတ်လားအဲ့လိုရှုပ်မယ်ဆိုရင်ဒါအမင်္ဂလာဖြစ်မယ်ပေါ့ဟုတ်လားဒါကြောင့်အမင်္ဂလာမဖြစ်အောင်မင်္ဂလာဖြစ်အောင်လှုပ်တဲ့နာကိုလှုပ်ရမယ်မလှုပ်တဲ့နာကိုရှောင်နေအောင်ကြိုးစားရမယ်ကို့ဘဝကိုရှုပ်ထွေးအောင်မနေရဘူးကို့ကြောင့်သူများကိုလည်းပဲမရှုပ်စေရဘူးဟုတ်လားအဲ့လိုဖုံဖုံတို့နေတတ်မယ်ဆိုလို့ရှိရင်ဒါမင်္ဂလာရှိတဲ့ပုဂ္ဂိုလ်ဖြစ်မယ်ပေါ့နော်ဒါကြောင့်အနာကုလာစကမန္တာဘဝမှာမရှုပ်အောင်နေတတ်ကြတဲ့နောက်သူတော်ကောင်းတွေဖြစ်ကြပါစေလို့ဖုံဖုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထုအပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတတ္တိကြောင့်ဖရာတပည့်တော်တို့သည်မေညာဖွညာမျက်နှိပ်ပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်းတိုင်းအားလုံးဓမ္မဒါနလူရှင်များနဲ့တကွာလိုင်းမောကနေတရားနာနေကြတဲ့တက္ကရာမပေါင်းသူတော်ကောင်းတို့မိမိတို့ပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုအစုစုအာယုံပြုပြီးတော့ဤကုသိုလ်ကောင်းမှုတို့ရောက်မဲ့ညာပုညမြတ်နိဗ္ဗာန်ကိုမျက်မှောက်ပြုပါစေလို့ဆုတောင်းကြမယ်အလုံးသောတတ္တဝန္တကုသိုလ်ကောင်းမှုရဲ့အဖို့ပါကကိုအညီမျှရပြီးတော့ချမ်းသာကြပါစေလို့စေနာမေတ္တာရှိထားပြီးတော့အမြတ်တမ်းများပေးပေးကြမယ်အလုံးညီညီညာညာလိုက်ပြီးတော့ဆုကြရအောင်အရှင်ဖရာဖရာတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့သည်မေညာဖွညာညနေပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစထား၍31ဘုံကျင်လီကုန်သောတတ္တဝအနန္တတို့အားအညီအမျှအေးဝေငှပါ၏အမြရာကြ၍ကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုအလုံးကိုစိတ်နှဖျားချမ်းသာကြပါစေ။